ားပဲတာယာအေဂျင့်လာပါရင်ညလေးဖြစ်ပါစီခင်ဗျာမြန်မာအရောစီစဉ်ဖို့ဓာတ်ရိုက်ထုတ်လွှင့်မှုအခုပဲစတင်ပါပြီပထမဦးဆုံးအနေနဲ့ဖိတ်ခေါ်ပေးတဲ့သူကတော့ရီလိုက်တိုင်းပဋိုင်လေးနဲ့ဆွဲဆောင်မှုရှိတယ်လို့ပြောကြပါမယ်ကျွန်တော်တို့သိတာကတော့မြန်မာအိုင်ဒေါ်ရဲ့ host ကျော်ထောင်ပဲဖြစ်ပါတယ်ခင်ဗျာမြန်မာရဲ့ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့မြန်မာ Idol ရဲ့ host ကျော်ထောင်ဖြစ်ပါတယ်ခင်ဗျာဒီကနေ့ညကတော့အားလုံးမျှော်လင့်ဆောင်စားနေကြတဲ့ Top 5ပြိုင်ပွဲဝင်တွေတည်ဆူရှင်ပြိုင်ကြမယ် Performance Show ညပဲဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တော့ပြိုင်ပွဲဝင်တွေကရှင်ပြိုင်မှုရဲ့ခရီးလမ်းတစ်ဝက်ကိုရောက်နေပြီဆိုရင်လည်းမမားပါဘူးခင်ဗျာဒါကြောင့်ဒီကနေ့ညမှာသူတို့တွေကဘလူတီးတဲ့ချင်းကောင်းတွေနဲ့ထပ်မံရှင်ပြိုင်ကြမလဲဆိုတာပြိဿအားလုံးကစိတ်ဝင်စားနေလောက်ပြီလို့ထင်ပါတယ်ခင်ဗျာဒီကနေ့ညရဲ့တီဆိုရှင်ပြိုင်မဲ့ပြိုင်ပွဲဝင်တွေကိုမဖိတ်ခေါ်ခင်မှာပြိဿတွေချစ်ခင်အားပေးမှုကိုအပြည့်အဝရရှိထားတဲ့မြန်မာအိုင်ဒယ်ရဲ့ဒိုင်သူဦးကိုဖိတ်ခေါ်ခြင်းပါတယ်အောင်ကိုလက်တင်းစားဖို့ဖြူဖြူကြော်သိမ်းတော့ကိုကြိုးစားလိုက်အောင်လားခင်ဗျာဒီကနေ့ညထူးထူးခြားခြားအနေနဲ့ပရိသတ်တွေအတွက်အစီအစဉ်လေးတစ်ခုပြင်ဆင်ထားပါရခင်ဗျာအဲ့ဒါကတော့ Top 5ပြိုင်ပွဲနေ့ဒီတစ်ပတ်သီဆိုရှင်ပြိုင်မှုအတွက်လေ့ကျင့်ပြင်ဆင်နေကြချိန်မှာတို့ရဲ့ပင်ပန်းနှွမ်းနှင်မှုတွေကိုဖြေဖျောက်ဖို့အတွက်ပြုလုပ်ခဲ့တဲ့ပျော်ရွှင်စရာပုံရိပ်တွေပဲဖြစ်ပါတယ်အထူးထူးခန်းစားကြည့်ရှုလိုက်ရအောင်ခင်ဗျာချက်တိုက်ပြီလားလို့တိုက်တော့တိုက်ပြီဆွေပြေးသေးဘူးဘုံကောင်းနေပဲရောက်နေလည်းမသိဘူးလို့ပြေပြောင်းတယ်ထမင်းမသွားစားလားယောဂီကတော့အင်တာပဲတက်နေတယ်ထင်တယ်ဟေးဟေးဟာပြောရင်ဆိုရင်ချင်းချင်းလာစီးကြလားပြေတယ်နည်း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 တော့လူသေးတော့လူပြေတော့တော်တော်နေတော့ပြင်းဖို့တော့ကောင်းတယ်မလားငါးယောက်တည်းလည်းရှိရစောခုခုတော့စောအောင်လေဆောဆောလိုက်တိုင်းအေးလိုက်တိုင်းပြင်းစောလိုက်နော်ဘသူရင်လိုက်ပါဘသူမှဘသူမှလိုက်ချင်မှာစုံစံစီးတာလာကြရှုံးတဲ့လူလိုက်ရှုံးတဲ့လူနဲ့ယောက်လိုက်ရမလားစုံစံစီးစုံစံစီးစံစံစီတို့ရဲ့လိုက်ကဲရှေ့ရှေ့ဒါဓမ္မုံနေရှိရအဲ့ဓမ္မုံနေကိုဖုန်းစတန်းရှိတယ်အဲ့ဖုန်းစတန်းနဲ့5စက္ကန့်ရအောင်လိုက်ဖမ်းပေါင်းလိုက်တော့ Okay ဒီမှာဖုန်းနှလုံးရှိရနော်ဖုန်းနှလုံးရှိတော့ငါတို့ဒီဘက်တစ်လုံးတော့ဒီ Ultra Steady မူလေးနဲ့ငါတို့တုံးကြည့်မယ်ပြီးလိုက်လို့ရတယ် Okay ပြီးပါပြီဒီမှာရပြီအောင်မပြီးရင်သွန်းနာမလားသွန်းနာမတော့ပြီ
အပြင်းနဲ့ပြေသွားတယ်โอเคတော်တယ်ရှင်စံကြောင်းကြီးမယ်လားအခုလို့ပြိုင်ပွဲဝင်နေပျော်ရွှင်စရာပွဲရည်တွေကိုကြည့်ရှုပြီးတော့ပရိသတ်ကြီးလည်းထပ်တူပျော်ရွှင်လိမ့်မယ်လို့မျှော်လင့်မိပါပဲခင်ဗျာမော်ဟူရမ်းလှနေနော် Thank you You look gorgeous too Come on there ကျွန်တော်တို့ကျွန်တော်တို့မတိုင်ပေမဲ့အမြဲတူတူနေရဘယ်လိုလုပ်အောင်ခင်ဗျာအော်ရေးစပ်ပဲကွာရေးစပ်နဲ့ဘုံပိုင်းဆိုတာဒီလိုပဲကျွန်တော်ခစ်တခစ်တဲ့အမြဲရောက်နေကြရနော်မမအရင်လာနေပါတယ် Thank you daddy မသိကြအောင်ဆောင်နေပေးပါ daddy ကတော့ပြောစရာမလိုပါဘူး daddy Thank you ပါဟုတ်ကဲ့ဒီနေ့ခန်းစားချက်တွေကတော့ပျော်ရွှင်နေမယ်လို့မျှော်လင့်မိပါတယ်ဟုတ်ကဲ့ပါခင်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ပရိသတ်အားလုံးကလည်းပြိုင်ပွဲဝင်တွေကိုတွေ့ကျင်နေပြီလို့ထင်ပါတယ်ခင်ဗျာဒါကြောင့်ခဏနေကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့မြန်မာ idol ပါပဲဗျာမြန်မာ idol season 4ရဲ့တိုက်ရိုက်ထုတ်လွှင့်ဒီဇင်ဘာနေ့မှပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုပြိုင်ပွဲဝင်9ဦးစလုံးကဒီကနေ့ညရဲ့ပုံမခက်ခဲလာတဲ့စိန်ခေါ်မှုတွေကိုဖျက်ချဖို့အတွက်အစဉ်သင့်ဖြစ်နေကြပါခင်ဗျာဒါကြောင့်ပရိသတ်များစောင့်မျှော်နေတဲ့မြန်မာ idol ရဲ့ top 5ပြိုင်ပွဲဝင်တွေကိုကြိုဆိုလိုက်အောင်လားခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာအားကြက်တော့ယောင်းယောင်းလာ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 ပရင်စ်တွေပရင်စက်စ်လေးတွေကြားနေရပဲယောင်းလာလာရယ်နော်ဟုတ်ကဲ့ပါခင်ဗျာရှင်ပြိုင်မှုတွေကတဆင့်ထက်တဆင့်မြင့်တက်လာပြီဆိုတော့စိန်ခေါ်မှုတွေကလည်းပုံမများပြလာပြီလို့ထင်ပါတယ်ခင်ဗျာအခုလိုချိန်မှာအင်အားအပြည့်နဲ့ရှင်ပြိုင်ဖို့အစဉ်အသစ်ဖြစ်နေတာတွေ့ရတဲ့အတွက်ဂုဏ်ယူပါတယ်ဒီဆိုရှင်ပြိုင်မှုတွေမစတင်ခင်မှာပြိုင်ပွဲဝင်တွေအတွက်ဒိုင်နေကမာစကားလေးပြောပြပါဦးခင်ဗျာမမောစပြီးတော့ပြောပြပါဦးဗျာသားတို့သမီးတို့အားလုံးမင်္ဂလာပါလှလိုက်တာအားလုံးကြီးရစိတ်ချမ်းသာဖို့တကယ်ကောင်းတာကိုကျော်ထက်တော်မှာတက္ကစီတို့နဲ့လှနေတယ်သူတော်မှစကားလေးထစ်သွားရှာစောစောသူ့မှာကလေးလေးလာမြင်လိုက်တဲ့ချိန်မှလို့ဖြစ်သွားတာနော်အာပါတကယ်ကဲတော့ဒီညကအားလုံးပြိုင်ပွဲဝင်ဖို့အစင်းသင်းဖြစ်နေကြပြီလို့ယုံကြည်တယ်မရာသီဥတုကူးပြောင်းမှလည်းတော်တော်ဂယုတဆိုင်နဲ့ကိုယ့်ကိုထိမ့်သိမ့်သိမ့်နေထားကြရတယ်လို့မတော့ထင်တယ်အမ်နေမကောင်းဖြစ်တတ်ကြတာများတော့အမစိတ်ပူနေတာလေအမေအခုမြင်တဲ့အချိန်မှာအလုံးကလန်းလန်းဆန်းဆန်းနဲ့လန်းလန်းဆန်းဆန်းခန်းကော်ပန်းလေးဖြစ်နေကြ။ဆိုတော့ပြိုင်တဲ့အခါမှာလည်းအရင်ပတ်တည်တုန်းကလိုပဲ stress ကိုမထားဘဲနဲ့ကိုယ့်ကိုချစ်တဲ့ပရိသတ်ကြီးရဲ့ရှေ့မှာမှကိုကကိုယ့်မှာရှိတဲ့အရေးချင်းကိုအကောင်းဆုံးအယိုးသားဆုံးခံစားပြီးတော့တခြင်းတွေကိုတည်ဆူကြမယ်ရှင်ပြိုင်ကြမယ်နော်။ကျေးဇူးပါမမမဖြူပြောပြပါဦးဗျာ။မချောလှလေးတွေမမအယုတ်ကလေးတွေလူလေးတွေကလည်းလှအတန်လေးတွေကလည်းလှရေချင်းလေးတွေကလည်းလှဆိုတော့မောင်လေးတို့ညီမလေးတို့ဒီနေ့ညစူပြမဲ့တခြင်းတွေကိုမမအရနာထောင်ကျင်နေပြီတိတ်အများကြီးဘာမှမပြောလို့တော့ဘူးတားတို့သမီးတို့ပြင်ဆင်ထားတဲ့အတိုင်းအဲ့ဒါထက်ပိုတဲ့ကောင်းမွန်တဲ့
အနေထားနဲ့ရှင်ပြိုင်တီးဆိုဖျော်ပြေနိုင်ကြပါစေ May the force be with you ကျေးဇူးပါမပြူဘုလားပြောပြပါဦးခင်ဗျာမင်္ဂလာပါပထမဦးစွာဘုရားရှင်ကိုကျေးဇူးတင်ပါတယ်အင်းနာပြီးတော့ကျွန်တော်တို့ပတ်စံတိုင်းမှာကျွန်တော်ပြောခဲ့ရတယ်ပေါ့နော်ကျွန်တော်မြန်မာ idol ကိုချစ်ခင်မြတ်နိုးစွာနဲ့တန်ရုံးစဉ်ကြီးစွာနဲ့အာရှတိုက်ကနိုင်ငံဒီမှာရှိတဲ့မြန်မာတွေနော်အရှိတအောင်ရှာမှာရှိတဲ့မြန်မာတွေအလဲပိုင်းမှာရှိတဲ့မြန်မာတွေယူရိုပနဲ့အမေရိကန်ဩစတြေးလျမှာရှိတဲ့မြန်မာတွေမြန်မာပြည်တပြည်လုံးမှာရှိတဲ့မြန်မာညီကောင်မောင်နှမတွေအားလုံးဒီညဒီလိုချိန်မှာ TV ကနေတော့လကောင်းအင်တာနက်ကနေလကောင်းပေါ့နော်ကျွန်တော်တို့ ਨੇ ဒီပြည်သက်တွေအားလုံး ਨੇ ဒီကလေးတွေ ਨੇ စိတ်ဝိညာဉ်ခွန်အားဆက်သွယ်တာပဲလေဒါမြစ်တတာဆက်သွယ်တာပဲဒါကိုကျွန်တော်တို့ခံစားမိတယ်ကျေးဇူးလည်းအရန်တင်တယ်လို့ပြောခြင်းပါတယ်အားလုံးရောက်စီတဲ့အောင်လေဖះရှင်ကောင်းကြီးပေးတော်မူပါနော်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ရှင်ပြန်မယ်အားရကျွန်တော်တို့ရက်ရှည်ရဲ့မျောလင်းထားတဲ့ peak ပေါ့နော်အဲ့ဒီ peak ကိုရောက်လာမယ့်လူကျွန်တော်တို့အရန်စိတ်ဝင်စားစွာစောင့်နေပါတယ်လို့ကြိုးစားပေးပါThank you. ကျေးဇူးတင်ပါတယ်တရာ။ဒါနီကိုကျေးဇူးတင်ပါတယ်။ဒါနီရဲ့စကားတွေကညီတို့ညီမတို့အတွက်တကယ်ကိုကောင်းအဖြစ်စေပါပါခင်ဗျာ။မကြခင်မှာတီဆိုရှင်ပြိုင်မှုတွေစတင်တော့မှာဖြစ်တဲ့အတွက်ကြောင့်မလို့မစတင်ခင်မှာအရှင်တစ်ဘက်ကနှုတ်ဆက်ထွက်ခွာခဲ့ရတဲ့ညီမလေး No CC2 အတွက်အမတ်တရဗီဒီယိုဖိုင်လေးပြုလုပ်ထားတာရှိပါတယ်ခင်ဗျာ။အတူခန်းစားကြည့်ရှုလိုက်အောင်လားခင်ဗျာ။ဒါပေမဲ့ဒီခုပဲပြောချင်တာကတော့မင်းဟာအမှုပညာကိုတစ္ဆာရှိတဲ့လူဖြစ်တဲ့အတွက်မင်းအမှုပညာမင်းကိုတစ္ဆာပြန်ပေးပါ We love you ဒီလာပါပါအရင်ရေကုန်တယ်မမကြီးအားမကြောင်းနဲ့အေးစင်ကိုပိုင်းဟန်ကိုပိုင်းဆိုင်နဲ့ပါဆိုသူ့လို့နည်းနည်းလေးတွင်ပေးလိုက်ရင်ဖြစ်သွားမှာအဖွဲ့နာမည်ကတော့ M4 Star ဖြစ်ပါတယ်။ Top Player နဲ့ထဲလိုက်ပြီ။ရွေးချယ်ခဲ့ရသူ net တဲ့ jaw drop ။ဘာချာမှနှမျောတယ်။ကျွန်မတို့ဒီမှာကို save လုပ်မယ်။ What a performance. Okay အခုလိုအရင်တစ်ဘက်ကနှုတ်ဆက်ထွက်ခွာခဲ့ရတဲ့မြန်မာလေး No CC2 အတွက်ကတော့သုံးစားတိုင်းစိတ်မကောင်းပါဘူးမြန်မာအဲ့တော့တပွဲသားလုံးကရောသူ့ကိုချစ်ခင်တဲ့ပရိသတ်အားလုံးကပါအမြဲတမ်းတတိယနေမှာပါရှေ့ဆက်လျှောက်လန်းရမယ့်ဂီတခီးလန်းမှာလည်းအောင်မြင်မှုတွေအများကြီးရပါစေလို့ဆုတောင်းစကားဆိုချင်ပါတယ်အခုဆိုလို့ရှိရင်တော့ပရိသတ်အားလုံးက Top 5ပြိုင်ပွဲနေရဲ့တီးဆိုရှင်ပြိုင်မှုကိုကြည်ကျင်နေပြီလို့ထင်ပါတယ်ခင်ဗျာဒါကြောင့်ခဏနေသူတို့ဒီဆိုရှင်မြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာရဲ့စီဇန်4တိုင်းရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပြိုင်ပွဲဝင်တွေရဲ့ဒီဆိုရှင်မြိုင်မှုတွေကမကြခင်မှာစတင်တော့မှာပဲဖြစ်ပါတယ်ခင်ဗျာမစတင်ခင်မှာဒီနေ့မြန်မာ Idol Season 4ရဲ့ဖော်ပြရမယ့်ပုံစံနဲ့ပတ်သက်ပြီးတော့ထပ်မံပြီးတော့ပြောပြပေးကြပါရစေခင်ဗျာ SMS voting ပေးရမယ့်ပုံစံကတော့ကိုကြိုက်နေတဲ့ပြိုင်ပွဲဝင်ရဲ့ voting number ကိုလိမ့်မှုပြီးတော့ APG Oridu My Day ဖုန်းများနဲ့
ကိုပေးခြင်းနဲ့ဗုဒ္ဓင်အရေးအတွက်ကိုရိုက်ထည့်ပြီးတော့ SMS ပေးပို့မှာပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ web based voting system အနေနဲ့ကတော့ MPD အသုံးပြုသူတွေအတွက်ကတော့ mmid.com oridu အသုံးပြုသူတွေအတွက်ကတော့ mmid.sbo.com myte အသုံးပြုသူတွေအတွက်ကတော့ mmid.sib.com တို့ပဲဖြစ်ပါတယ်ခင်ဗျာ။ဒါအပြင်online ကနေတဆင့် mobile banking တွေကိုအသုံးပြုပြီးတော့ပို့ပေးလို့ရအောင်လဲစီစဉ်ပေးထားပါသေးတယ်ခင်ဗျာပို့ပေးခြင်းလဲဆိုလို့ရှိရင်တော့ MMID online vote.com ပဲဖြစ်ပါတယ်ခင်ဗျာဒီပါရောက်နေတဲ့မြန်မာ idol ကိုနှစ်သက်တဲ့ပရိသတ်တွေအတွက်ကတော့ပို့ပေးခြင်းလဲဆိုလို့ရှိရင်တော့ MMID global.com ပဲဖြစ်ပါတယ်ခင်ဗျာပို့ပေးရမယ့်အချက်လက်အတိအကျကိုမြန်မာ idol official facebook page မှာအသေးစိတ်ဝင်ရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာမြန်မာ idol season ရကျမဝင်တွေကနောက်တစ်ဆင့်တက်ရောက်ခွင့်ရမယ်မရဘူးဆိုတာကတော့ဗိုလ်ဒင်အရေးအတွက်အနည်းများပေါ်မူတည်ပြီးဆုံးဖြတ်တာဖြစ်တာကြောင့်မလို့ကိုယ်ချိန်နေတဲ့ပြိုင်ပွဲဝင်ကိုဒီပြိုင်ပွဲကနေနောက်တစ်ဆင့်တက်စီတင်နေဆိုလို့ရှိရင်တော့ဖုတ်ပေးဖို့လိုအပ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တော့အားလုံးစောင့်မျှော်နေတဲ့ Top 5ပြိုင်ပွဲဝင်တွေရဲ့ထင်ရှားကြော်ကြားဒေသချင်းများနဲ့သီဆိုရှင်ပြိုင်မှုတွေကိုစတင်လိုက်ပါပြီပထမအဦးဆုံးသီဆိုရှင်ပြိုင်မဲ့သူကို Last of the Show ဆရာအောင်ပြီးတဲ့နောက်မှာတော့ဒီကျွန်တော် drum ကိုစတင်ပြတယ်ကျွန်တော်ဒီတက်ကူစတက်တော့ farewell ဒီလို welcome me မှာဆိုရင်ကိုကိုရန်လည်းဒီဆိုချင်းနဲ့တီးစင်နေဆိုတော့ဘယ်လိုလုပ်ကြလဲဆိုတော့ orchestra တစ်လက်နဲ့ပဲတီးတယ်ဆိုတော့အဲ့ဒါနေစပြီးတော့အကြောင်းအတွက်ရအောင်ပေါ့နော်ဒီ music band လေးနဲ့စီစီကားလေးဖြစ်တော့အောင်တော့ကြိုးစားမယ်ဆိုပြီးတော့အဲ့ဒီမှာပဲကျွန်တော်တငယ်ချင်းတွေစုပြီးတော့ music band လေးလုပ်ဖြစ်တယ်ကိုကလည်းတီးရခက်ရတယ်ဆိုရတယ်ဆိုတော့ပျော်လဲပျော်တယ် one line တားတယ်ပေါ့နော်အခုဒီမြန်မာပြည်တော့ရောက်ပြီးတော့မှဒီချိန်နဲ့ဆရာကြီးဆရာရခဲ့တဲ့ပညာတွေတော့အများကြီးပဲကိုယ်တည်ထားတာလေးကနည်းနည်းလေးပြင်မယ်လို့ဒီအောင်ပို့ပြီးတော့မိုးမှန်ပြီးတယ်နောက်ကဒီတစ်ဆင့်တစ်ဆင့်ချင်းမှပြင်မယ်အတိတာတယ်ပေါ့နော်ဒီကနေ့ပညာတွေအများကြီးရပြီးတော့အများကြီးလည်းတိုးတက်လာလို့ခံစားမိရပါကျွန်တော်ဒီတစ်ပတ်ထင်ရှားကြော်ကြားတည်တည်ချင်းများ week မှာပေါ့နော်ကျွန်တော်ရွေးချယ်တဲ့ချင်းတွေကတော့ဒေးဆရာအမွန်သိမေးရေးဆက်ထားပြီးတော့ဒေးဆိုဂျော်ဟင်းဒီဆိုထားတဲ့တယောက်ထဲလားဆိုတဲ့သင်္ခေတဖြစ်ပါတယ်မိသားစုမှာယောက်ျားလေးဆိုတော့နှစ်ယောက်ပဲရှိအောင်ကျွန်တော်အဖေဆိုကျွန်တော်အမျိုးသမီးတွေဆိုကျွန်တော်တို့အဲ့လိုတိတ်အဆင်မပြေဘူးကိုတယောက်ထဲဖြစ်ခဲ့တာများတယ်ငယ်လေးတွေအဲ့လိုရင်ဖွင့်နေတာလည်းမရှိဘူးဆိုအခက်အခဲတစ်ခုအဖြစ်နဲ့အမရယ်လည်းကိုတက်အသက်ကြီးတော့အဲ့လိုရင်ဖွင့်မှုအရာတော့အဆင်မပြေဘူးတကယ်တမ်းအဲ့လိုအခြေအနေနဲ့ပတ်သက်ပြီးတော့ကံမကောင်းခဲ့ဘူးလေအဲ့လိုဖြစ်ခဲ့ဒီဒီသင်္ခေတအမြဲတမ်းပြဿနာမှရှိနေပါတော့တယောက်ထဲလားမေးတော့ငါတယောက်ထဲပါဆိုရဲဟာအမြဲတမ်းရင်ထဲမှာဆွဲနေဆိုတော့စာသားတွေကကျွန်တော်တို့ကလုံးအမှတ်ရစရာပဲပြီးတော့အမြဲလိုလိုလဲတယောက်တည်းဖြစ်နေတော့ဒီချင်းလေးကိုအဲရွေးပြတော့တယောက်တည်းဖြစ်နေတဲ့အရာကိုဝယ်လက်တင်ခံနေမှုအတွက်ကိုဒီချင်းကိုတတိပေးပြီးတော့စိတ်ဖြည်နိုင်စီတယ်ဘောနော်အပေါ်ပြီးတော့လဲအထီးမကျန်မှုအတွက်သူအားပေးနေတယ်လို့ပုံစံမပြည့်စေဘဲနဲ့သူ့ရဲ့ပုံစံလေးဖြစ်အောင်လို့မူလာလဲဒီတစ်ပတ်မှာအကောင်းဆုံးဆိုနိုင်ဦးမယ်လို့ယုံကြည်ပါတယ်လေ့ကျင့်တဲ့အချိန်မှာတော့ကျမတို့အားရကျင့်တတ်မှုရှိပါတယ်ကျေးဇူးဆက်အောင်မြင်ရတဲ့တယောက်ထဲလားဆိုတဲ့တခြင်းအဲ့တော့ဒီတခြင်းကိုမူလာရွေးထားတယ်သူရွေးထားပြီးမဲ့သူ့အတွက်လည်း creation လေးတွေလုပ်ထားတယ်စပိုင်းမှာတော့ freestyle ဆိုပြီးတော့နောက်မှ reggae ပုံစံပြောင်းတယ်ပြီးလို့ရှိလို့ရှိရင်နောက်ထပ် key 1-2 chain နဲ့ key 3 key နဲ့တယောက်ထဲလာဆိုတဲ့အခြေအနေကိုတင်မွားနေပြီးတော့ပြည်သက်တွေအားလုံးကိုဘလို့ချုပ်ကန်နိုင်မလဲဆိုတာတော့ကျွန်တော်တို့ပဲစောင့်ကြည့်ရအောင်ခင်ဗျာပြည်သက်တွေအကုန်လုံးတဘောကြနေတတ်မယ်လို့လည်းကျွန်တော်ယုံကြည်တယ်ဘောနော်အဲအတွက်ကြောင့်ရှေ့ဆက်လဲအပိပါရှေ့ဆက်လဲချစ်ခင်ပေးကြပါလို့ပြောချင်ပါတယ်ဟုတ်တယောက်ထဲလာမီတော့ငါတယောက်ထဲပါNadu ye wetore ka Dio tela miro No dio tela De chango twi ni ye Lo
နဲ့အောင်ပြောပြမယ်နော်တယောက်ထဲပါကျွန်တော်သူရဲ့မင်းဝေးသွားတဲ့အခါတယောက်ထဲလာမိတော့ငါတယောက်ထဲပါအမေချောင်းကိုတွေ့နေရင်လည်းလမ်းတာကိုင်းမြေအီကပါနောကပြူလဲသွားရဲ့အကောင်ပြေလေve apile me opinia tuigo asino kanza like me chitu target lanli mya le all to y'all tell I'm beto got to y'all teba lu so da ha yo what to my hope ba all to y'all တရားထဲကမင်းကလေးရေဝေးกว่าသွားလဲတို့ချင်မှာဟိုဤမြေဟိုဤကပါလောကပြူလဲသွားရင်ကောင်းကင်လေးဟင်းလင်းပြင်းပေးဖြစ်လိမ့်မေအော်ပညာတွေကိုအစစ်တို့ခံစားလိုက်မေချစ်သူထား要退吧真拿度也没为多的卡这要退了没多那就要退了吧没叫过对你也得乱了တယောက်ထဲလာမေးတော့မူလတယောက်ထဲပါမူလတယောက်ထဲပါခန်းစားချက်နဲ့တိုက်ဆိုင်လို့လားဘာလဲတလောကလုံးစင်ငယ်ဖြစ်ကြောင်းဒီတဲ့ချင်းနဲ့တက်တည်ပြလိုက်တာဟုတ်ပါဘူးအဲ့ဆိုမူလကိုအားပေးနေတဲ့ဖန်ကောင်မလေးတွေမျောလင်းလို့ရတာပေါ့ဟုတ်ပါသလားဟုတ်တယ်တဲ့ Okay ပါအရင်ကောင်းပါတယ်မဖြူပြောပြပါဦးဗျာမူလရေကွာသူလည်းလုံးတက်လာပြီပြန်ထူတဲ့အတောင်းကြီးသူလည်းလိုင်းဝင်လာပြီဒါဆိုလို့ရှိရင်မမလည်းအဲ့ဒီချင်းကိုယူဆိုလို့ရတာပေါ့အာစညာထူရာဂျုံတုံးမှာစေဘန်ခင်းတာအော်အဖြစ်မ
ไม่ได้อยากได้เลยอ๋อมูลาโอกระแม่นมาไปอย่าได้หูหลบเยอะร่ะจอดชักกันเลยมูลาสุดท้ายอินเทอร์พรีเทชันเลยมาฉันจะพอใจยังไม่ตัดที่สิเลยตอนนู้นลงไหนบูตรวจกูน้ากับปั้นบูไปเลยเสี่ยวกาอันนี้ทริซี่มามาทริซี่จีซูมีอะไรจะมาเลยจีซูมาเลยเดี๋ยวไปเดี๋ยวไปกูเลยอันนู้นยังมังลีโร่ยังมังลีโร่เนี่ยไลฟ์แพดเป็นปงสันอันติโก้เสียงในเสียงมาเนี่ยนับปีรอดีแบนด์มิวสิชันส์เนี่ยบลูรีลูกปีมาเลยสุราอามารุทางตรงยาวกับมีนั่นฉันคงสิลูกชายส่วนในสองสองนี่อะไรอะไรยังเส้นยังลูกตีละอะไรตัวยงเลเวลมาฮอดดูเดบะเดบะกาลีที่ท็อปไฟสุรายังใส่มือรีบยันทันลายอยู่ในมะเก่าเสียงในเสียงมาด้วยเลยเชลเลนจ์ยังยาริสรามารุตีเลยมามาเร่ expectation เนี่ยแหละยังยาเร่เดียวในเดียวปริตต์จะเพิ่มในจะเพิ่ม expectation น่ะดูจะมาดูจะมาปนอ๋อแต่แม่มามาเร่ว่าอารมณ์เหนียวเลยนะตารู้ตมีรู้กูดีใจเวียนี่ปีตัววิลเลชเนี่ย winner เป็นพี่พี่ runner up เป็นพี่พี่บาเป็นพี่พี่สุราเทอไอ้ที่จะลงบีร์อที่นู้นเป็นยังโลกอะไรมาเด็กเก็ต professional artist พี่ยัดดีสิจันนะไอ้มาลูกเด็กเฉดียาอะไรไอ้ artistic freedomเนี่ยเดียวกู interpretation อัตเตเดียวกูปงสันเนี่ยกูลงไหนบูสเรียวสาวมีอะไรนะตอนเราที่เนี่ยลบยาตัวไหนเนี่ยมูลายปงสันเฉยๆกีตงกูเนี่ยสูเร่เชนบีร์สูเร่บราโวใช่ไหมทุกคนอะไรกูที่เช่นที่ version ที่ปงสันบอกเนาะตอนที่ลูสูเร่ปงสันมีอะไรสูเร่มาตะข้ามมาจับบูเดียวอะไรอาจารย์ตบจ่าเลยเด็กเล็กชิจูเร่ยันใจเร่ที่ถ้าบูบีร์เอาเมียมาสิมาช่วยดูท่าเรือมาพิโรห์เนาะตาดีเสียงมาโรกูเอออาตาจะอันเนจะกูเนเนมยากูอันเนกูตีเล่งเมลูเทเนอามาโรชงงงต้องตัดบีเอชมาโรตาดีใจเมื่อวานนี้จอลุนปีตัววิลเชนเลยแต่แกกูโปรเฟชชั่นอลอาร์ติสต์พี่เมดูโลอามาเย่เย่ยี่พิโรเย่เลยฟุตติ้งเนมยาอีอาร์มาสิจริงเลยเนาะจริงจังมาพิวอุลละพี่บอมขึ้นมาကျွန်တော်ကိုစားဝါးတဲ့အတွက်ကျေးဇူးတင်ပါတယ်။အမ်ဘူလာသားကအခုဒီနေ့ရွေးချယ်တဲ့တချင်းပေါ့နော်ကျွန်တော်တို့တွေကလည်းမြန်မာအိုင်ဒယ်တို့ခုပြောနေတာမြန်မာအိုင်ဒယ်ကကျွန်တော်တို့အချင်းချင်းတွေ့တဲ့အချိန်တွေကျွန်တော်တို့ gesture စကားပြောပြီးဆုံရတဲ့အချိန်တွေကနည်းတယ်လေမေးကြည့်ပါကျွန်တော်တို့ဒီနေ့ဒီညမှာတွေ့ရဒီညပြီးတော့တောက်ကြနေပြီးငိုယိုပြီးအိမ်ပြန်သွားပြီးလို့ရှိရင်ကျွန်တော်တို့မတွေ့ရပြန်ဘူးပြီးခဲ့ပါကဆိုရင်ဖြူကစင်ကူရောက်သွားမောလေး recording နဲ့သူ့ရဲ့အစ်စ်ထွက်မဲ့ series အတွက်ကို miss download နေရကျွန်တော်ကလည်းကျွန်တော်ရုံရဲ့ TV commercial လေးကျွန်တော်ရှုပ်ရှက်ခိုင်းတယ်ပြောနေတာပါဆိုမြန်မာ idol ကဘလောက် confidential ဖြစ်လဲဆိုလို့ရှိရင်မူလာတော့ဒီနေ့ဘာဆိုမဲ့ဆိုတော့ကျွန်တော်တို့အခုမှသိနော်အဲ့ဒါဘယ်သူကဘာဖြစ်မဲ့ဆိုတော့မသိဘူးကျွန်တော်တို့ကလုံးဝ blind အစိမ်းကြီးနေရှင်းပြရင်ကျွန်တော်တို့၃ယောက်ကိုလူပုံလဲမှာလာထိုင်ခိုင်းပြီးတော့ချက်ချင်းဆုံးဖြတ်ချက်ချင်းပြောခိုင်းဘာမှမသိတဲ့ဘယ်လိုပြောမလဲ blind ပေါ့နော် blind နေဒီမှာထိုင်ရတာအဲ့ဒါကြီးကတော့တကယ်လည်းကြောက်စရာကောင်းပါတယ်ဒါပေမဲ့မြန်မာ idol ရဲ့ producer တွေပေါ့ producers တွေအားလုံးရဲ့ confidential network ကြီးကတော့ကျွန်တော်လေးစားပါတယ်တကယ်ပဲเนาะဘာပဲပြောကျွန်တော်တို့ကလုံးဝ clear ဘာမှမသိဒီနေ့ညဒီပုံမှာတက်လာပြီဘယ်လိုပြင်းမလဲဒါကိုကျွန်တော်တို့ကဘယ်လိုကြိုက်တယ်လဲမကြိုက်ဘူးပြောရုံပဲဟဲ့မှာပရိသတ်ကတော့ဒါတကမာလုံးဝရှိတဲ့ပရိသတ်ကတော့မူလကိုပြီးမယ်မပြီးဘူးပေါ့ကျတဲ့လူတွေကပုပ်ပုပ်မူလာမူလာယူလာပေးပေါ့မပေးတဲ့လူလည်းမပေးပေါ့ကွာเนาะအဲ့တော့ဒါတွေကရှိပါတယ်ဒါပေမဲ့ music နဲ့ပတ်သက်လို့ဒီနေ့တခြင်းနဲ့ပတ်သက်လို့ပြောချင်တာကတော့ reggae music is really difficult not like a rock เนาะ rock ကခက်နေတာလား reggae ကခက်နေတာဆိုတော့ကိုယ်ကခံစားကြည့်လိုက်ဒါပေမဲ့ reggae music ကသူကတကယ်ပြောရင်ဂျူးတူးဂျူးတူးဂျူးတူးထထဒူးဂျူးတူးဒါပဲလေဟုတ်တယ်မလားဒါပေမဲ့အဲ့ဒီထဲမှာ how can you sing like Adlib right အဲ့တော့အဲ့ဒီလိုမျိုးစလုံးကိုစာရေးဆရာရေးလိုက်တဲ့စလုံးကိုမင်းဘယ်လို Adlib လုပ်ပြီးတော့ဆိုနိုင်တယ်လဲ။အမဘော့မာလီတို့လိုနော်ကိုချစ်ကောင်းတို့လို something like that ပေါ့ဘယ်လိုဆိုနိုင်တယ်လဲပေါ့ဒါတွေအားလုံးခုနဦးလက်ထိုင်ကြည့်တဲ့ချိန်မှာမင်းရဲ့တုံးချိန်မြောက်ကီးချိန်ွားတဲ့ချိန်မှာမင်း harmony လိုမျိုး Adlib ထည့်ပြီးတော့ပေးလိုက်တဲ့ဟာလေးက very good tonight
โอเคอูละเจซุติมาเรแม่หมอยกไปบ่าวครับเนี่ยเกปริตัจิอ่ะละฉิบผู่บลอกกาวเลยถ้าจังโหมูละเอ็งจีอย่างนี้เนี่ยแหละกวดติแมสซี่อืมถ้าจังโหหลุดมามาผิงนะผิงนะจังๆเอ็งจีอย่างจังถ้าจังเออเรเกอ่ะซออูละเปียวตั๋วตะโลเป้ဟုတ်เดตัวอ่ะမျောလဲမျောနိုင်ရမယ်ဖြတ်လဲဖြတ်နိုင်ရမယ်မျောရင်လည်းဖြတ်ဖို့ဆိုလွယ်တဲ့ကိစ္စမဟုတ်ဘူးလေတကယ်မလွယ်ဘူးဆိုတော့ဒါမူလအနေနဲ့ top 5မှာရောက်လာပြီအရေးချင်းရှိလို့ဒီနေရာကိုရောက်တာဖြစ်တယ်တော်လို့ကောင်းတဲ့ချက်တွေအများကြီးရှိလို့ဒီနေရာကိုရောက်တာဖြစ်တယ်အဲ့တော့ဒီနေ့ဒီချိန်မှာဒီလောက်စိုးနိုင်နေပြီဆိုရင်နောက်ထပ်နောက်တစ်ချိန်ဆက်ပြီးလေ့လာမယ်ဆက်ပြီးစူးစမ်းမယ်ဆိုရင်မူလဆိုတာสตาร์อจีตอกปะเนี่ยสตาร์อจีไม่ผิดพูโลบดุပြောနိုင်มาအဓိကကကိုเนี่ยไลฟ์ဖြန်နေတဲ့တခြင်းเนี่ยစ조사ပြီးတော့ပြိသက်ရှေ့ကိုအရောက်သွားနိုင်ဖို့ပဲအရေးကြီးอ่ะဆိုတော့ဒီနေ့ညမှာပြိသက်ရှေ့ကိုဒီတခြင်းလေးเนี่ยအရောက်ထွက်လာတယ်ဒါ조사ပြီးဆိုတော့တွေ့တယ်ပြည့်ညက်ဆိုတာကိုပုံစံလေးပြောင်းပြီးတော့ရှေ့တိုးဆူထားလေးมาကြိုက်တယ်ပြည့်ညက်ကိုလေเนาะနောက်ချစ်သူထားခဲ့တယ်သားပါဆိုလိုက်တာလမ်းလေးလေးဟာလေဆိုလိုက်တာကြောပါချစ်သူထားခဲ့ဒီလမ်းလေးလေးဟင်လမ်းလေးအလေမဟုတ်လေချစ်သူထားခဲ့တယ်လေစားခြင်းများလေဟုတ်လားအမသေချာနားထောင်တယ်အဲ့တော့၃ခုလုံးဆိုတော့အမဘာလဲလို့စဉ်းစားတယ်အဲ့တော့တောင်းပြီးမေးမယ်ဆိုရင်လှည့်ပြားခြင်းလားလှည့်စားခြင်းလှည့်စားခြင်းအဲ့တစ်ချက်ကလေးပဲဒီထက်ပိုပြီးတော့လှည့်စားခြင်းလေးကိုပိုပြီးပြောင်းစိုးစေချင်တာမှားလေအာပြောရမယ်ဆိုရင်ကောင်းတဲ့အစားဆုံးတအကောင်းဆုံးစူးစမ်းထားတာတွေ့တယ် well done congratulations ဗောင်းဒီနေအများကြီးရပါစေကျေးဇူးတင်ပါတယ်ကျေးဇူးပါဟုတ်ကဲ့လေဗောင်းပေးဖို့ပြောအောင်ဗျာမြန်မာတွေကိုကြည့်ရှုအပ်ပေးနေတယ်မြန်မာတနိုင်ငံလုံးကပြည်သက်နေတကဘာလုံးကပြည်သက်တွေနေနဲ့မူလာကိုဗောင်းပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗောင်းဒီနံပါတ်က77710ဖြစ်ပါတယ်ခင်ဗျာကိုချိုင်းနေတဲ့ပြိုင်ပွဲရဲ့ဗိုဒီနံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာအရယ်ရဲ့ official Facebook page မှာဝေရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒါကြောင့်မူလာရဲ့တီဆိုရှင်ပြိုင်မှုကိုချိုင်းနေတယ်လို့ပို့ပေးခြင်းလည်းဆိုလို့ရှိရင်တော့သူ့ရဲ့ဗိုဒီနံပါတ်က77710ဖြစ်ပါတယ်ခင်ဗျာ။ဆက်လက်ရှင်ပြိုင်မဲ့သူကတော့ကြည်လည်ရအောင်လားခင်ဗျာ။အားလုံးမင်္ဂလာပါရှင်။တမီးနာမည်ကတော့အိမြဖြစ်ပါရဲ့ရှင်။တမီးရဲ့ phone number နံပါတ်ကတော့777711ဖြစ်ပါရဲ့ရှင်။ဒီမဲ့ရွေးချယ်ထားတဲ့တချင်လေးကတော့ဒေးကိုစလိုင်းရေးထားပြီးတော့ဒေးဆိုမမနီနီခင်စောတိဆိုထားတဲ့အစင်ပြေပါတဲ့ဆိုတဲ့တချင်လေးပဲဖြစ်ပါရဲ့ရှင်။ဒီနူးညံ့တဲ့အတန်လေးနဲ့ဒီတခြင်းကိုနူးနူးညံ့ညံ့လေးဆိုမှအပြစ်ကလည်းအမတန်ပေါ်လွင်ဖို့လွယ်ကူသလိုအမားကလည်းမြင်ဖို့အတွက်အမတန်လွယ်ကူနေပါရဲ့ဒီချင်းလေးကိုတမီးရွေးရဲဆိုတာဒီတချင်းလေးကတမီးအရန်ကြိုက်တဲ့တချင်းတွေကတပုတ်အပါဝင်ဖြစ်တယ်ပေါ့နော်တမီးပြန်ပြီးတော့ပေါ့နော်ဒီချင်းလေးကိုလည်းအာမမနေနေခင်စောနဲ့မတူဘဲနဲ့ပေါ့နော်တမျိုးလေးပေါ့နော်ပြိတ္တတိရင်ထဲကိုရောက်အောင်လို့တမီးအကောင်းဆုံးစူးစမ်းနေပါတယ်ဒီတချင်းပုံစံကလည်းတချင်းရဲ့ဆွင်းကိုမှန်အောင်မဆိုဘူးဆိုလို့ရှိရင်အသက်ရှူရတာခက်ခဲသွားနိုင်ပါတယ်ဒီအတွက်ကြောင့်မလို့သူ့အနေနဲ့စူးစမ်းနေရတော့မှာပဲမြင့်ညာဝါဒနာပါတာပဲနေရစားတည်လဲဆိုတော့၃နှစ်တုန်းကအမမိကနေကလေးမူဂျိုကျောင်းမှာတက်တယ်သမီးအဲအဲကျောင်းဆရာမကြီးကသမီးကိုမမေကိုပေါ့နော်ခေါ်တွေ့ပြီးတော့အာဒီကလေးကဒါအနုပညာနဲ့ပတ်သက်ပြီးတော့ပါရမီရှိတယ်ပေါ့နော် talent ရှိတယ်အားကြောင့်မလို့သူ့ကိုအကသင်ပေးပါဆိုပြီးသမီးဆက်စားခြင်းကအကမြန်မာအကနဲ့စားပါပေါ့နော်ဒါလေး၅နှစ်လောက်ရောက်၅နှစ်လောက်ရောက်တော့မှအမစုကိုင်းကြီးနဲ့ပြိုင်နေအဓိကအဲငငယ်လေးကပြိုင်ပွဲမှာဝင်လာရတယ်ပေါ့အဲလိုမျိုးပေါ့နော်ပြောကြတာပေါ့ငယ်တော့ကဝင်လာရတာဒီမှာပြိုင်ပွဲမှာတတ်မှတ်ထားတဲ့စီကဲမှာမဖောက်ဖျက်လို့ပေါ့နော်အဲကြောင့်မပြိုင်ခွင့်ပေးရမလို့နှုတ်မဆိုပြိုင်ခွင့်ပေးမှာမဟုတ်ဘူးပေါ့နော်ဆိုရှယ်မှာတော့အဲ့ဝေဖန်မှုအများဆုံးကတော့အဲ့ငငယ်လေးကပြိုင်နေငငယ်လေးအောင်မြင်မိတာကလေးပေါ့နော်ဒါပေမဲ့အခုဘာဖြစ်လို့လာပြိုင်တာလဲကျင်းတဲ့တခြားပြိုင်ခွင့်ဝင်နေနစ်နာရယ်ပေါ့နော်အဲ့လိုမျိုးပြောကြတာအဲ့ဒါတော့ဝေဖန်မှုအများဆုံးပဲ
တင်ရှားကြောင့်ကြာဒီသင်းများ week မှာတမီဒီအဆင်ပြေပါရဲ့ဆိုရဲသင်းလေးကိုပရိသတ်ဒီကြိုင်နေတတ်အောင်ပရိသတ်ဒီအားရကျင်နေမှုရှိအောင်တမီအကောင်းဆုံးကြိုးစားပြီးတော့ဒီဆိုရှင်မြိုင်သွားပါမယ်လို့ပြောချင်ပါတယ်တမီကို vote ဒီအများကြီးပေးပြီးတော့ဒီအဆင်ကိုခေါ်ဆောင်လာပေးရဲ့တမီကိုချစ်တဲ့ပရိသတ်ဒီအားလုံးလည်းဒီကနေပြီးတော့အချူးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အားလုံးလည်းချစ်ပါတယ်လို့ပြောချင်ပါတယ်အကောင်းဆုံးကြိုးစားပါမယ်ပြေရလကောတမချင်းမြေပေးပါဦးခင်ဗျာညီမလေးအမြတ်ဖြူအစီအပြေုံနေမကောက်အောင်တော်တော်လေးကိုစီးမျောတက်ဝင်သွားတယ်အရန်ကောင်းပါတယ်ဗျာပြည်သူတွေအားလုံးလည်းအစီအပြေမယ်လို့မျှော်လင့်ပါတယ်
โอเคอุละซาเปียวไปบ่าวเอยปฐมาซงပြောชินน่ะก็ The arrangement ကိုชี้จู่ပါတယ် Music arrangement is really lovely very nice okaAnd then, another Fidel, the additional pianist, if it's Fidel, the other one, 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 the other one. I did a poem, the Mia Longa, Simiovi, so I'm not a Chai Sonia, Siru Nebiome solution, E7, go Pianware, a chain, or not? You hit my heart. Now who are key chain li are long was so sweet, no? And you hold the changes and you control well. Wow. Thank you. Finally, to not join it, now you might even be honest. Sorry, no. The long there though.ပါတဲ့ falsetto note လေးပေါ့နော် falsetto note ဆိုတာကဟိုကဗမာလိုပြောရင်ခိုးတာလေးပေါ့ဟူးဟူးဆိုတဲ့ဟာလေးပေါ့နော်အဲ့တလုံးလေးက oh my god thank you ကျေးဇူးပါဦးလက်မတ်မော်ပြောပေးပါဦးဗျာသမီးအေးမြပြူโอเคမပီးခဲ့တဲ့တပတ်တုန်းကအသေးစားမှားလိုက်တာတော့တကယ်ကိုသမီးနားထောင်သွားတာပေါ့ပရိသတ်ကြီးပြောပြလိုက်ပါအမဘာပြောလဲလို့အာသမီးရအနေမွားအရင်ဘက်ကသမီးဒီဆောင်တညာတခြင်းလေးဆိုတော့အာဒီဆွေးဖို့ပို့ပြီးတော့လွယ်ပေါ့နော်အဲ့ချိန်မှာအနေမွားသမီးအဲ့လိုမျိုးတခြင်းဆိုလို့ရှင်တဲ့အာဘသူ့ကိုတွေးပြီးတော့ဆိုမှာလဲတဲ့သမီးရဲ့အချစ်ဆုံးကဘသူလဲတဲ့အာသမီးကသမီးရဲ့အချစ်ဆုံးကသမီးရဲ့မမီးလို့အနီမောပြောခဲ့ပါတယ်အနီမောအဲ့ချိန်မှာသမီးရဲ့မမေကိုတန်းတပြီးတော့ဒီဆိုပေးဖို့ပြောခဲ့ပါတယ်သမီးကမမေကိုဘယ်လောက်ချစ်လဲဆိုတာကိုပြောရင်းနဲ့ကိုခံစားနေရမြင်နေဆိုတော့အမတို့အန်တီတို့အနုပညာရှင်တွေကလေစိတ်နဲ့အလုပ်လုပ်ရတာဖြစ်တယ်လို့တစ်ချိန်တည်းမှာအရေးချင်းနေကို့မှာပါလာတဲ့ဗီဇတတိအနုပညာတတိနဲ့အလုပ်လုပ်ကြရတာဟုတ်ဆိုတော့ဒီနှစ်ခုလုံးတပြိုင်တည်းရောက်သွားဖို့ဆိုတာမလွယ်ဘူးလေဆိုတော့သမီးအတွက်ခံစားချက်တက်ဝင်မှုကအန်တီလိုချင်တဲ့နေရာလောက်ထိကိုမရောက်နိုင်သေးဘူးဖြစ်နေတာအပတ်စဉ်ဆိုတော့ပြီးခဲ့တဲ့ဘက်ကအနီမှားတဲ့စကားသမီးသေချာနားထောင်ပြီးတော့ဒီတစ်ဘက်မှာအဲ့ဒါကိုအသုံးပြုတာတော့တကယ်ကိုအန်တီစိတ်ချမ်းသာတယ်ကြေလက်ကြေနက်တယ်ဝမ်းလဲဝမ်းသာတယ်သမီးကဲတချင်းနဲ့မပတ်သက်ပဲပြောရမယ်ဆိုရင်ပြိုင်ပွဲတောက်လျှောက်ဒီနေ့ဝစ်ထားတာသမီးနဲ့အလိုက်ဖက်ဆုံးအလှဆုံးပဲ Thank you. ကြီးလို့ဘဝအောင်နှောက်လိုက်တာပြီးတော့ရွေးချယ်ထားတဲ့တချင်းလေးနဲ့သမီးဒီဝစ်စားတဲ့ပုံစံလေးနဲ့ကလည်းအရန်လိုက်ဖက်တယ်ဆိုတဲ့အခါမှာလည်းအသမီးကအတန်ကောင်းပြီလားပြောကြရမလို့သမီးမှာအတန်ကောင်းတဲ့အတန်ရှိရယ်အဲ့ဒီပြင်စီးနဲ့ကန်းနဲ့စုံနိုင်တယ်စနစ်တကျစုံနိုင်တယ်အဲ့ဒီအချက်တွေရှိနေတော့ဟိုမထင်မဖက်နဲ့ပထမဆုံးစပြီးတော့ဆိုတဲ့အစင်ပြေပါတယ်မှာဘယ်တန်လေးမှာနည်းနည်းလေးဝင်တယ်လို့ဖြစ်သွားတိလိုက်တော့ဟာအတန်လေးများနာကုန်ပြီလားခလေးတွေခါလိုက်ကြရဲ့အန်တီကကျင့်တာများရဲ့အတန်နာရင်ဘယ်တန်လေးမှာထိတတ်တယ်ညာတန်လေးမှာမထိတတ်ဘူးအန်တီဆိုဖြစ်တတ်တယ်ဆိုတော့တိရဲ့ဆိုတော့အန်တီကိုမြင်နေရတယ်လို့ပြန်မြင်ရတော့လေဒါပေမဲ့နောက်ပိုင်းမဖြစ်တော့ဘူးစိုးရိမ်တာမဖြစ်ဘူးโอเคသွားတယ်နောက်လျှောက်ဆိုတော့အစင်ပြေဒီကီးချိန်မှာတော့7000တောင်ထားတယ်သမီးဆိုတာโอเคနော်ဒီချိန်မှာသမီးဆက်ဆိုတယ် carry on ဆက်လုပ်သွားတယ်တချို့နေရာနည်းနည်းလေးမတိမတာလေးနည်းနည်းလေးဝဲသွားတာလေးပဲရှိရယ်ဆိုတော့သမီးကိုပြောရမယ်ဆိုရင်တော့ဒါအဆအဆုံးအကောင်းဆုံးစ조사အထုတ်သွားတယ်တချင်းနဲ့လိုက်ဖက်ညီစွာဝစ်စားထားတယ်အန်တီပြောတာကလည်းတိတိကျကျဆွဲမှတ်ပြီးတော့လိုအပ်တဲ့ဒီခံစားချက်ကိုတေချာထည့်ပြီးဆိုသွားတယ်သမီးဒီညအန်တီရမ်းကြည့်နေတယ်ရှင်ကျေးဇူးကျေးဇူးတင်ပါတယ်အန်တီမောโอเคပါအားကြီးโอเคအန်တီဖြူပြောပြပါဦးခင်ဗျာမမဖြူမမဖြူအန်တီခေါ်ရင်တခါရေတသက်စာစိတ်ကောက်လိုက်မှာဟာဟာဒါဒီသမီးတို့မြောက်ဖို့တော့ဖတ်တော့ဖြစ်နေအောင်မမြင်ကြအောင်ဆောင်နေပေးပါဟုတ်ကဲ့ပါကြည့်ပြောပြပါ
မြန်မာလေးအများဖြူဟုတ်ကဲ့မြန်မာလေးမြန်မာလေးရဲ့ပြောင်းလဲမှုကဘာကြောင့်လဲလို့မမစဉ်းစားနေတာမမမော်ပြောပြလိုက်တော့အဖြေပေါ်သွားတယ်မမမော်လည်းကြီးစုတင်တယ်တမီးကတပတ်အတွင်းလူကြီးဖြစ်သွားပြီဟုတ်ကဲ့ဘာလို့လဲဆိုတော့လေမမတို့ artist တွေကတခြင်းဆိုတဲ့အခါကြာလို့ရှင် emotion ကိုလည်းအသုံးချတတ်ရတယ်တခါတခါကြောက်လို့ရှင့်အဲ့ emotion ကအလိုလိုလာတာလည်းရှိတယ်။ရှိပြီးသားဓာတ်ခံလည်းဖြစ်တတ်တယ်။တခါကြောက်ရင်ကိုယ့်ကိုယ်ကိုလည်းညှင်းဆဲတတ်ရတယ်။အဲ့ဒီခါကျတော့မှကိုယ်ဆိုရတဲ့တချင်းနဲ့ light ဖက်တဲ့ emotion ကိုထွက်အောင်လို့ကိုယ့်စီကနေထုတ်ပြလို့ရတယ်။တခါကြောက်ရင်အဲ့ဒါသူ့လိုလိုအဲ့ဒီအကောင်ကလာတာလည်းရှိတယ်။အဲ့ဒီအကောင်သူ့လိုလိုဖြစ်လို့ရှင့်တော့ကိုဘာပဲပြောတတ်တာတော့ပေါ့နော်။ဒါပေမဲ့အဲ့လိုအလွယ်တကူရောက်မလာနိုင်ဘူးဆိုလို့ရှင့်ခုနမမောပြောတယ်လို့မျိုးအဲ့လိုမျိုးတွေလိုက်ရှာဆွဲပြီးတော့စဉ်းစားရတာအဲ့တော့တမီးကတပတ်အတွင်းဒါကိုတင်ယူပြီးတော့ပြန်ပြီးတော့အတုံးချနိုင်တာမမတကယ်ပဲချီးကျူးတယ်အယံတော်တယ်တမီးဆိုသွားတဲ့သင်းလေးတိုင်းပြောရလို့ရှင့်အယံကိုအဆင်ပြေပါတယ်နော်ပြီးတော့ဒီအဲ့လိုပဲကိုက emotion ကိုအယံအတုံးချပြီးဆိုရတဲ့ခါကျရင် live performance လုပ်တဲ့အခါတခါလေကြာရင်အဲ့လိုပဲဟို control လုပ်ဖို့ balancing လုပ်ဖို့အတွက်နည်းနည်းလေးခက်တာလေးရှိတတ်တယ်။တချို့အလုံးလေးတွေကခွင့်လွှတ်လို့ရတယ်။ဒါ live performance မှာ emotion အရင်များသွားတဲ့အခါကြာလို့ရှင်နည်းနည်းလေး sharp ဖြစ်သွားမျိုးနည်းနည်းလေး flat ဖြစ်သွားတာမျိုးဒါမျိုးကအနေအချင်းဆိုရင်တခါတရံမှာခွင့်လွှတ်လို့ရတဲ့အတိုင်းတာဆိုတာရှိတယ်ခွင့်လွှတ်လို့မရတဲ့အတိုင်းတာဆိုတာလည်းရှိတတ်တယ်။ဆိုတော့ဟိုတမီးတို့ကပြိုင်ပွဲဖြစ်နေတဲ့အတွက်ကြောင့်အတတ်နိုင်ဆုံးဟို control လုပ်နိုင်ရင် balancing လုပ်နိုင်ရင်တော့အကောင်းဆုံးပေါ့နော်မမကဘာလို့အဲ့လိုပြောတာလဲဆိုတော့ဒါအဲ့လိုနည်းနည်းလေးဝဲသွားတဲ့နေရာလေးတွေကိုလည်းမမတို့လည်းကြားတယ်သို့ပေမဲ့အရာတွေကတကန်ထားလိုက်ညီမလေးရဲ့ထူးခြားစွာတိုးတက်ပြောင်းလဲလာတဲ့အရေးအချင်းဟာတကယ်ကိုချီးကျူးခြင်းစရာစိတ်သိမ်းထားစရာကြီးဖြစ်တယ်အဲ့တော့ညီမလေးဒီချက်ပို့ပြီးတော့အကြီးကြီးအောင်မြင်ပါစေ voting နေလဲအများကြီးရပါစေအဲ့ဒီအတိုင်းပဲဆက်ပြီး emotion ကိုဆက်မွေးသွားပါဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်တမီးမှာလိုအပ်နေတဲ့ emotion ထည့်ခြင်းဆိုတဲ့ဥစ္စာကိုတမီးတပတ်ထက်တပတ်ထပ်ထပ်ပြီးတော့လောက်သွားလို့ရှိရင်တမီးပို့ပြီးတော့ဒါနဲ့ရင်းနှီးမှုရသွားမယ်ဒီချက်အများကြီးလဲပို့ပြီးတော့ကောင်းလာလိမ့်မယ်အခုလဲကောင်းပြီးနေပြီအဲ့ဒီချက်အဲ့ဒီချက်ကိုအကြီးကြီးပို့ကောင်းလာလိမ့်မယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဘုရားမလေးဘုတ်ပေးဖို့ပြောညမရကိုကြီးလျှော့ပေးနေတယ်မြန်မာတနိုင်ငံလုံးကပြည်သက်နဲ့တကဘာလုံးကပြည်သက်တွေနေနဲ့အေးမြဖြူကိုဘုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗိုလ်ဒီနံပါတ်က7771111ပဲဖြစ်ပါတယ်ခင်ဗျာကိုချိုင်းနေတဲ့ပြပွဲဝင်ရဲ့ဗိုလ်ဒီနံပါတ်ကို SMS ပေးဖို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာအဒယ်ရဲ့ official Facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့်အေးမြဖြူရဲ့ဒီဆိုရှင်ပြိုင်မှုကိုချိန်နေတယ်လို့ပုံပေးခြင်းလေဆိုလို့ရှိရင်တော့သူ့ရဲ့ဗိုလ်ဒီနံပါတ်က7771111ပဲဖြစ်ပါတယ်ခင်ဗျာခဏနေရင်တော့အက်စတာရဲ့ဒီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာရာစီဇန်4တရားထုတ်လွှင့်မှုကနေမှပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုရှင်ပြိုင်မှုတွေပြင်းထန်လာပါပြီအဲ့တော့အခုအလှည့်ကြလာသူကတော့ Esther ဖြစ်ပါရခင်ဗျာဒီမှာကျတော့အေးအေးချမ်းချမ်းနေရတာကိုကြိုက်တယ်သိန်းလန်းဆိုပြေပြီးအဲ့လိုမျိုးတောင်တွေမြင်ရတယ်ခံဝန်းကျေတဲ့မှာအဲ့လိုမျိုးနေရအရင်သဘောကျတယ်တငင်းစင်းတွေကျတော့ပင်လင်းလောကြီးရဲ့တဲ့ပြီးတော့သူတို့စကားပြောနေတဲ့အဲ့လိုမျိုးဟာတာရပြီးအခြေကြီးဟီတက်တယ်ပြီးတော့ရုပ်လေးကနည်းနည်းချစ်စရာကောင်းပြီးတော့ရီရာရကောစီလာတိုင်နေတယ်အဲ့လိုပြောတာပေါ့နော်အာ92ကတော့သူကတော့တမီးနဲ့ type အရင်တူတယ် type တူတာကတော့ရီရာပေါ့သူနဲ့တွေ့တော့မှတမီးကဟိုဘယ်လဲခွေးလေးဖြစ်သွားပေါ့နော်သူကတကယ်ကောစီလာတမီးကခွေးလေးဖြစ်သွားပေါ့သူမရှိတဲ့အခါမှာကျတော့နည်းနည်းတော့
ချောက်ကတ်တယ်အဲ့လိုမျိုးသူပေးထားအင်ဂျီလေးကြည့်ပြီးအော်လို့နော်ဆင်းမသာအခုချိန်မှာရှိလို့ရှင်အာသူရီမောနေမှာပဲလို့သူအရန်လွမ်းတဲ့စိတ်တွေတကယ်ဖြစ်တယ်ဒီတပတ်ထင်ရှားကြော်ကြားတေးသချင်းများ week မှာဒီ social ပြိုင်မဲ့သချင်းလေးရကြတော့သေးကွေထိမ့်မတ်ဒီသချင်းကလူတိုင်းရဲ့နားထဲမှာနားဆွေးနေတဲ့သချင်းလေးဖြစ်တဲ့အရန်နမိတ်ကြီးရဲ့သချင်းလေးဖြစ်တဲ့ခါမှာဒီသချင်းပုံစံနဲ့ကွေးထွက်အောင်ဆိုဖို့ဆိုရင်ငါ့အတွက်အရန်လက်ခက်ခဲတယ်သူရဲ့အတန် style နဲ့တော်တော်တူနေရပါတော့အဲ့ဒီဟာလေးရတချေရောကွေးသွားအောင်ပါတော့အဲ့တချေရောတင်ပြီးနေပါလေလို့ဒီလိုတန်ဖိုးမြင့်လာတဲ့ top 5ဆိုတဲ့အနေထားကိုရောက်လာတဲ့အခါမှာကလေးတွေအနေနဲ့တချင်းတွေကိုပို့ပြီးလေ့ကျင့်ရတယ်ပိုခက်ခဲတဲ့တချင်းတွေကိုလည်းစိုးရတာဖြစ်တဲ့အတွက်အိမ်ကိုလည်းလွမ်းနေအေးရပြတဲ့ချိန်တွေများလာတယ်ဒီအတွက်ကြောင့်မလို့ကျန်းမာရေးလေးတွေလည်းထိခိုက်လာတတ်တဲ့အခြေအနေဖြစ်ပါလေဒီနေ့မှာတော့ Esther တချင်းလေ့ကျင့်တဲ့အချိန်မှာတော့အတန်နာနေတဲ့အတွက်သူ့အတွက်စိုးပွရာခက်ခဲနေပါတယ်ဒီအတွက်ကြောင့်မလို့လည်းသူအများကြီးစူးစမ်းနေရတော့မှာပဲ state ball ရောက်ရေလောက်ကောအရင်အားညစ်ပြီးတော့ဆိုရတဲ့ပုံစံမျိုးဆိုတော့ဒီနေ့တော့အရင်လဲစိတ်တကြရတယ်အတန်ကဘလို့မှမထွက်နိုင်ဘူးဖြစ်နေဟိုမဆုံနိုင်ဘူးဆိုတော့ကိုကိုကိုလည်းအရင်လဲဝမ်းနေတယ်လို့ခံစားရပါဆိုအရှိမှာကျတော့အရင်ခက်ခဲတဲ့တချင်းတွေတောင်မှဒီမှ relax လေးနဲ့ဆိုနိုင်အောင်ကြိုးစားခဲ့တယ်ဒီအခုကကျတော့ဘာဖြစ်မှန်းတော့မသိဘူးကိုကိုလည်းတခါမှအဲ့လိုမျိုးတချင်းဆိုရကောင်မှမဖြစ်တော့ဒီတချင်းကြောင့်မှသမီးတော်တော်အခက်တွေရဟာတကယ်အားမရအောင်ဒီနေ့တော့ဒါပေမဲ့ပြိုင်ပွဲနေမှာကျတော့ဘလို့ဖြစ်လာမလဲတော့မသိဘူးနော်ကြိုးစားဖို့အချိန်ရအောင်ရခိုက်သမီးကြိုးစားတော့ပါမယ်လို့အတဲကအထိမ်းမဆိုတဲ့တချင်ကို Esther ကောင်းကောင်းရနေပြီမဲ့သူ့မှာကျမကြီးနဲ့ပတ်သက်ပြီးလေလေချောင်းနာနေတဲ့အတွက်ကောင်းကောင်းမဆိုနိုင်သေးပါဘူးဒီ final ဒီဆိုတဲ့နေ့မှာတော့သူအကောင်းဆုံး fit ဖြစ်နေမယ်လို့လည်းယုံကြည်ပါတယ်တကယ်ဆိုမဲ့နေ့မှာတော့ Esther ဟာ Esther လို့ဆိုနိုင်ဖို့အတွက်ကျမတို့ကတော့သူ့ကိုအားပေးလျက်ရှိပါတယ်အမေတော့လာကြည့်မယ်ဆိုတော့အရင်ပြောတာပေါ့အရင်လည်းပြောတယ်အမေကိုလည်းဒီလိုမျိုး international မြင်ရဲ့ state ပေါ်မှာသူ့သမီးရက်နေရဲ့ဆိုတာလေးကိုလည်းမြင်စေချင်တော့ပူကြိုးစားမယ်အမေလည်းစိတ်ကျင်းတဲ့မှုရှိအောင်ပေါ့နော်ကြိုးစားတော့ပါမယ်လို့ဒီနေ့ဒီချိန်ထိရုံချီချီနဲ့ဗိုလ်တိန်တွေပေးကြတယ်ပြည်တွင်းပြည်ပကမိဘပြည်သူများအားလုံးကိုဒီကနေပြီးအရင်ကျေးဇူးတင်တယ်လို့ပြောချင်ပါတယ်ညီမဆက်လက်ပြီးတော့အားပေးပါလို့Yeah, 내 편 라면 용지
ဆရာတို့လည်းကောက်တယ်များချီးမြှင့်ပေးပါဦးခင်ဗျာအဆောမလေးအရင်ကောင်းတယ်ဘုန်းကတော့ဗီဒီယိုဖိုင်မှာကြည့်ပြီးတော့စိတ်ကြက်တွေခွန်အားတွေကြားနေရလဲတွေ့ရတယ်ဒါပေမဲ့ဒီနေ့ခွန်အားအပြည့်နေဘာကြောင့်ဒီလိုခွန်အားတွေပြည့်လာရလဲဆိုတာအားလုံးသိအောင်ပြောပြပေးပါဟုတ်ကဲ့ဒီနေ့တော့တမင်ဖျားတခင်ကျေးဇူးတော်ကြောင့်တမင်အတန်လည်းကောင်းသွားပြီအဲ့တော့ဖျားကုံလို့ချီးမွမ်းနေပြီးတော့ကျမ်းနေမကောင်းတဲ့ကြားထဲကနေပြီးတော့ဟိုဘက်မှာမမနဲ့ပပလည်းလာတဲ့အတွက်အရင်အားရှိသွားတယ်မမနဲ့ပပဖိုးတော်တော်အားလုံးလည်းအရင်ကျေးဇူးတင်ပါတယ်အရင်လည်းချစ်တယ်တို့ကြောင့်အားရပြည့်သွားတာပေါ့ဟုတ်အားပြည့်တာအားအပြည့်နဲ့ဆိုနေတာဟုတ်ကုန်ယူပါတယ်ညီမလေးအရင်ကောင်းပါတယ်ဟုတ်ဟုတ်ကဲ့မမစပြောပေးပါဦးဗျာသမီးရစာဟုတ်ကဲ့အရှေ့ရဗီဒီယိုကလစ်လေးမှာပြောသွားတော့မစိတ်ပူနေရလေအာဟုတ်တယ်ရာသီဥတုကူပြောင်းရောသမီးတို့မှာ stress တွေရောပင်ပန်းတာတွေရောလေ့ကျင့်ရတာတွေရောအများကြီးဆိုတော့မလွယ်ဘူးလေအာဒီနေ့ဒီဗီဒီယိုကလစ်မှာပြောတော့ဩဒုက္ခပဲပေါ့အဆင်ပြေပါမလားစိုးရိမ်တာပေါ့နော်အဆိုးသွားတာအဆင်ပြေတဲ့အစဆုံးသမီးကဘာဖြစ်တာလဲဆိုတော့သမီးရဲ့အတန်မှာလေသမီးပါလာတဲ့သမီးရဲ့မူရင်းအတန်ကိုမားမတချို့နေရာလေးတွေကအက်ကွဲကွဲရှပ်တတ false တော့သူ့ဟာသူပါပါလာတဲ့နေရာလေးတွေပါပြီးသားသမီးရဲ့ပင်ကိုအတန်ပါလေအဲ့တော့ခါကျတော့ဒီအမြင့်တန်တွေကိုသမီးပြောထားလို့တော့အော်သူအတန်နာနေရပါလားလို့သိလိုက်ရလို့သားဒီ crush ကအသေးကွဲလို့အမြင့် high note လေးတွေမှာအော်ဒါကြောင့်လာဒါကြောင့်ပါလာဆိုတာပဲသတိထားလိုက်မိတာဒီတိုင်းဆိုရုပ်တရက်သမီးရဲ့အတန် style နဲ့စိုးနေရဲလို့ထင်မိမှာဟုတ်သိလားဆိုတော့သမီးဆိုတော့ဒီနေ့ဒီသင်းကလေတချို့နေရာလေးမှာဒီနှစ်ခါလောက်ရှိရယ်တူစိုးရမဲ့ဒီဘားထဲမှာတူစာသားနဲ့ဒီ music နဲ့ဂျားထဲမှာခွာပြီးတော့စိုးရတဲ့နေရာလေးရှိရယ်လေအဲ့ဒါသမီးမကြွန့်ကျင်ဘူးဒီ music အပေါ်မှာမနိုင်နေမှုဆိုရင်ဒုက္ခများမဲ့အနေထားမျိုးရှိတယ်သင်းဆိုတော့တောက်လျှောက်သမီးအဲ့ဒါကိုနိုင်နိုင်နေနဲ့ဆိုသွားတာအမချီးကျူးတယ်သမီးတစ်စီတူမရမွေးထားတဲ့ဒီကလေးတွေကိုအားလုံးဒန်းတူချစ်တယ်အတူတူပဲချစ်တာပိုပြီးအားလုံးတော်လို့ဒီခြေနေဒီနေရာကိုရောက်လာကြဒီထက်ပိုပြီးတော်စေခြင်းနဲ့နောက်တစ်ချိန်ကျရင်မမတို့ဒီအန်တီယိုထိုင်နေတဲ့ဒီခုံကိုထိုင်ရရမယ့်ကလေးတွေပါတယ်ဒီထဲမှာအရင်ရင်ဆူရတဲ့ကလေးတွေရောအရင်အရင်ဟိုးကလေးတွေရောနောက်မှတက်လာတဲ့မျိုးဆက်သစ်တွေထဲမှာလည်းတနေ့နေ့မှာဒီထိုင်ကုန်နေရာမှာထိုင်ရမယ့်သူတွေရှိတယ်ဆိုတော့မမတို့ဒီနေ့ဒီအချိန်မှာဒီလိုတွေ့တုံးပဲပြောခွင့်ရှိတာစင်မမာလေးပဲတွေ့တုံးလေးဆိုတော့မမတို့ကသင်ပေးနိုင်တဲ့လောက်သင်ပေးမယ်ကြားရတဲ့အတိုင်းကိုအတက်နိုင်ဆုံးသင်စရာရှိရတယ်သင်ပေးမှာပဲအဲ့တော့သမီးဒီနေ့ဘယ်သူမှမျက်နှာမလိုက်ဘူးပြောစင်တာအားလုံးချစ်တယ်အတူတူချစ်တယ်ပြောစင်တာလေးရှိရင်သင်ပေးမယ်ချီးမွမ်းမယ်ဆိုတော့သမီးဒီနေ့ဆိုသွားတာအစဆုံးအဆင်ပြေတယ်ဒီတချို့ high note ကလေးတွေပဲဒီအတန်ကြောင့်သာအမအနေနဲ့နည်းနည်းအမလို့အမရဖြစ်တာလေးလောက်ပဲရှိမယ်။သမီးကအက်စတာကအများရန်ကောင်းလေးကောင်းထားရှိရတဲ့အတိုင်းပဲဒီနေ့လဲဆက်ပြီးတော့အကောင်းဆုံးဆူသွားနိုင်တာတွေ့ရတယ်။ခက်တဲ့နေရာတွေလည်းကျော်ဖြတ်သွားနိုင်တယ်။ I love you. ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးပါမမ။ Love you. ပြောပြပါအောင်ဗျာ။ Esther. ဟုတ်။ Esther ဒီနေ့ကိုရှိတဲ့အနေထားမှာရင်သမီးအကောင်းဆုံးလုပ်သွားနိုင်တာကိုမချီးကျူးတယ်။ဝမ်းလဲတာတယ်။တမီးဗီဒီယိုကလစ်လေးမှာပြောသွားတာလေးကိုကြားတော့မမတို့ပြစ်သက်တင်နဲ့ထပ်တူပဲစိတ်ပူတာပေါ့။ဘာလို့ဆိုတော့အစိုးရတယောက်အတွက်အတန်ကအရေးကြီးဆုံးပဲ။တချို့တွေကထင်ကြတာရှိတယ်။အတန်ဆိုတာမွေးကလေးကအလကားပါလာတယ်လို့ထင်တာ။တကယ်တော့အစိုးရတွေအတွက်အတန်ဆိုတာမွေးကလေးကပါလာတာဟုတ်ပေမဲ့အဲ့ဒီဒီအတန်ကျိုးလေဟုတ်အဲ့ vocal cord ဒီပြန်ပေးလိုက်လို့ပါလာတဲ့ဒီဆုလက်ကလေးဟာပြတ်သွားလို့ရှိရင်ဂီတာကျိုးလိုမျိုးဖြုတ်ပြီးတော့အစ်စ်လဲပြီးတော့တတ်လို့မရဘူးပီယန်နိုတလုံးလိုမျိုးပြတ်သွားလို့ရှိရင်အစ်စ်ဝယ်ပြီးတော့ပြန်တီးလို့မရဘူး human instrument လို့ခေါ်တယ်ဟုတ်နော်ဒီထဲမှာပါလာတာအမတို့ကလူမှကြတော့ instrument ဒီဒုရိယာဒီကိုယ်ထဲမှာတက်ပေးပြီးသားအဲ့ဒီဟာလေးကပျက်စီးသွားရင်အစ်စ်ပြန်လဲလို့မရဘူးအဲ့ဒါအပြင်မှာရှိတဲ့တခြားဒုရိယာပျက်စီးရည်နဲ့မတူဘူးအဲ့အတွက်ကြောင့်အစိုးရတယောက်အတွက်အတန်ဆိုတာအရန်တန်ဖို့ရှိတယ်အတန်ဆိုတာမွေးရပါအလကားပါလာရဲဆိုပေမဲ့အလကားရတဲ့အရာမဟုတ်ဘူးတိတ်တန်ဖို့ကြီးတယ်ဘာလို့လဲဆိုတော့ဘာနဲ့မှပြန်အစားထိုးလို့မရလို့
အဲ့တော့မောင်လေးတို့ညီမလေးတို့အားလုံးကိုလည်းမှားခြင်းနာကဒီအတန်လေးနဲ့တသက်လုံးလောက်စားမှာဆိုတော့ဒါလေးကိုတံပိုးထားပါမွေးမြူပါပြုစုပါစောင့်ရှောက်ပါအစိုးရတိုင်းကြုံရတတ်တယ်အတန်နာရာအတန်ဝင်နာအဲ့ဒီအချိန်ဆိုကိုကစိတ်ဓာတ်အကျဆုံးအချိန်ပဲအဲ့တော့အဲ့ဒီအချိန်မှာမောင်လေးတို့ညီမလေးတို့ဘာလုပ်ကြမလဲဆိုတော့လည်းမမသိရကိုရဲ့ဟိုအားကိုရရှာမယ်ယုံကြည်ရဖခင်ကိုဆုတောင်းမယ်ဟုတ်တယ်မလားအတန်ကျမ်းမာအောင်လို့ပြန်ပြီးတော့ကုစားမယ်ဆိုတော့အရေးကြီးဆုံးကကြောက်စိတ်ရဲ့စိုးရိမ်စိတ်ရဲ့ဟာအဲ့ဒီအတောင်ပူနာစေတတ်တယ်အဲ့ဒီအတောင်ပူမထွက်အောင်လုပ်တတ်တယ်အဲ့တော့အဲ့လိုဖြစ်လာပြီဆိုရင်မှန်တာပေါ့စိုးရိမ်တတ်တယ်စိတ်ပူတတ်တယ်ဒါပေမဲ့အဲ့ဒီစိုးရိမ်စိတ်ပူတဲ့စိတ်ကိုအတတ်နိုင်ဆုံးကိုယ့်ရဲ့ဘာသာတရားနဲ့ရှော့ချဖို့အတွက်စဉ်းစားပါစိတ်ခိုင်ဖို့အတွက်ကြိုးစားပါအဲ့ပြီးရခါကြလို့ရှင်အေးရေးဝအောင်အဲ့အစာကိုဝအောင်ပြန်စားပြီးလို့ရှင်စကားတွေအများကြီးမပြောနဲ့အဲ့ခုပြိုင်ပွဲဝင်နေရတဲ့အချိန်မှာတော့ဒါအင်တာဗျူးတွေဖြေရတယ်ဟုတ်တယ်မလားသတင်းတွေကျင်းရတယ်ဒါမျိုးတွေတော့ရှိတယ်အဲ့ကိုလုံးဝနားပြီဆိုတဲ့အချိန်ကြလို့ရှင်ဖုန်းတော့မပြောနဲ့ဟုတ်မမဆရာကြီးဆိုလို့ရှင်မမအတန်ဝင်တဲ့အချိန်ဆိုဘာမှလဲဆိုတော့မမအမအောင်လေငယ်မဆရာဖုန်းယူထား24နာရီညီဝစီပိတ်နေရမယ်အဲ့တော့ text message နဲ့ပို့တာပေါ့အဲ့တော့မမအခုပြောနေတာဘာမှမဆိုင်တာတွေပြောနေတယ်လို့ထင်လိမ့်မယ်ပရိသတ်ကလေသမီးကို comment မပေးသေးပဲနဲ့ဒါရီလျှောက်ပြောနေတယ်လို့ထင်မှာမဟုတ်ဘူးအစိုးရတယောက်အတန်နဲ့လှုပ်ရှားတဲ့သူတယောက်အတွက်သိအရေးကြီးတဲ့အချက်တွေမလို့မမပြောပြတာအဲသမီးကသမီးပြောလို့သာမမတို့ကအော်သူအတန်နာနေတာပါလားလို့ထင်ရသမီးရဲ့အာသာချက်ကသမီးရဲ့အားနည်းချက်ကိုဖုံးသွားပြီးတယ်သမီးရဲ့အတန်ဆက်ဆက်တတ်တာအော်တော်တော်လေးဒီသမီးအတန်နာနေတယ်လို့မထင်ရအောင်မှထပ်ပြီးဖုံးပေးသွားတယ်နော်သမီးရဲ့ယုံကြည်ခြင်းကလည်းသမီးကိုထပ်ပြီးတော့ဖခင်ဆောင်းရှောင်းမြင့်တင်ပေးသွားတယ်မမသမီးဆိုသွားတဲ့မှာသဘောအကျဆုံးနေရာလေးတွေကနောက်ဆုံးပိုင်းလေးတွေပဲဟုတ်အရှိမလဲသမီးစူးစမ်းပြီးဆိုတာကိုတွေ့ရတယ်သဘောကျတယ်မူရင်းနဲ့မတူတဲ့အရာသာလေးတစ်ခုကိုပေးတယ်သမီးကနည်းနည်းပို့ပြီးတော့သမီးစီစီပိုင်ပိုင်သမီးကဆိုရတာကိုကြိုက်တတ်တဲ့သူမျိုးအဲ့တော့သမီးကတချင်းကိုလေးနဲ့တဲ့အတိတ်ပဲပေးပြီးတော့ဆိုတယ်အဲ့မှာတမီးရက်သားကိုမတူအောင်ခွဲပြီးပေးသွားနိုင်တာမမအရာကိုတတိထားမိတယ်။မူရင်းဆိုရှင်ကကြတော့နောက်ရက်သားတမျိုးလေးနဲ့ဆိုသွားတာ။သူပေးတဲ့ message interpretation တမျိုးတမီးပေးသွားတာလေးနဲ့တဲ့အတိတ်ပဲကိုပေးသွားတာ။အဲ့လိုမတူတာလေးကိုပေးတာကိုလည်းကျေးဇူးတင်တယ်။တမီးဒီထက်ပိုပြီးတော့အကြီးကြီးအောင်မြင်ပါစေ။ voting ကြီးလည်းအများကြီးရပါစေ။ပြည်စင်လည်းကြည့်ပါသေးရှင်။ကျေးဇူးပါမဖြစ်ဘူး။ဟုတ်ကဲ့ဦးလက်ပြောပြပါဦးခင်ဗျာ။ဒီနေ့အစတရဲ့ရှင်ပြိုင်မှုမှာဦးလက်ကဘာခံစားရလဲဆိုတော့အစတမှာငြိမ်သက်ခြင်းဆိုတာကိုတွေ့ရတယ်။အာမင်။အာမင်။ပြီးတော့ဆိုနေမှာတဖြည်းဖြည်းနဲ့ဝမ်းမြောက်ခြင်းကိုခံစားနေတာကိုလည်းတွေ့ရတယ်။ဟုတ်။အဲ့တော့အဲ့နှစ်ခုကိုရတဲ့လူသားဖြစ်တဲ့အတွက်ဒီ stage ပေါ်မှာတမီးကဒီလိုခက်တဲ့ high ရဲ့ mid ရဲ့ low ရဲ့ဟောက်ရှောက်မှုေထားတဲ့ချင်းကြီးကိုသမီးကတကယ်ပိုင်နိုင်ဆိုတာဒီနေ့ညကြော်ဖြတ်နိုင်တယ်အကျိုက်ဆုံးနေရာလေးကအပ်ဆိုအဲ့လိုဖြတ်လိုက်တဲ့နေရာလေးတွေကလုံးဝမျောသွားတယ်ကွာဥဝကျေးဇူးတင်ပါတယ်ရှင်နောက်ဒီချင်းကတကယ်ပြန်ကြည့်မယ်ဆိုလို့ရှိရင်သူက funk style တီးထားတာမဟုတ်လို့ဒူတာဒူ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 ဒါအဲ့လိုတီးတာမဟုတ်လို့အဲ့လို beat ထဲမှာဆိုတာခုနရှေ့မှာကျွန်တော်ချက် mention လုပ်ခဲ့တယ်လို့ပေါ့like reggae လို့ပေါ့နော်ဒါ beat တိုင်းမှာသူကပြောမလဲဆိုသူ့ရဲ့ emotional ရှိတယ်တဲ့တယ်ဆိုရင်တော့စာအုပ်ကြီးပေါ့ကွာ one ta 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 ဒါနဲ့ပဲပြီးသွားမယ်ဒါပေမဲ့အဲ့ဒီ do ta do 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 အဲ့ဒီပေါ်မှာ main လုံးနိုင်တဲ့ melody ကိုရစ်ပတ်ဆွဲနှောင်ပြီးတော့ဖြတ်တောက်တဲ့နေရာမှာ do ဆိုဖြတ်နိုင်တယ်ဆွဲနိုင်တယ်ဆွဲဟာတွေက expression တွေက this is amazing ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ညီမလေးပို့ပေးဖို့ပြောအောင်ဗျာမြန်မာတွေကိုကြီးရှုအပ်နေတယ်မြန်မာတနိုင်ငံလုံးကပြည်သက်နဲ့တကဘာလုံးကပြည်သက်တွေနေနဲ့အက်စတာကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဖုန်းနံပါတ်က7770 8ဖြစ်ပါတယ်ခင်ဗျာကိုကြိုက်နေတဲ့ပြည်ပေါ်ရဲ့ဖုန်းနံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်လက်များကိုတော့မြန်မာအရိုးရဲ့ official Facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ
။ဒါကြောင့် Esther ရဲ့ဒီဆိုမှုကိုကြိုင်တဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ voting number က7770 8ဖြစ်ပါရခင်ဗျာ။ဆက်လက်ရှင်ပြိုင်မယ့်သူကတော့ကြည်လဲရအောင်ခင်ဗျာ။အားလုံးမင်္ဂလာပါ။ကျွန်တော်နာမည်ယောဂီလို့ခေါ်ပါတယ်။ကျွန်တော်ရဲ့ voting number ကတော့7770 1ဖြစ်ပါတယ်။ကျွန်တော်ဒီတစ်ပတ်ရွေးချယ်ထားတဲ့ချင်းကတော့တေးဆရာစောခူဆဲအဲဒေတန်ရှင်ကထွန်းထွန်းတီးဆိုထားတယ်မရှိတော့ဘူးဆိုတဲ့တချင်းလေးဖြစ်ပါတယ်။ဘူမင်းဘွန်ဂျိုဘီရဲ့တချင်းကိုကိုထွန်းထွန်းပြန်တီးဆိုထားတယ်မရှိတော့ဘူး။အဲ့ဒီတချင်းကလည်းအင်မတန်ခက်ခဲပါတယ်။ခက်ခဲတယ်ဆိုတာမှတကယ်ကို key race အရန်ကျဲပါတယ်။ဘယ်အကြညာအစုံကမှ key ရနဲ့နှစ်ခုချင်းနဲ့ဟာနောက်ပြီးတော့ slow rock ဖြစ်တဲ့အတွက်down down snap and I'm going in it ဘယ်လိုမှဆိုလို့မရအောင်ခါစားချက်ကပြည့်နေဆိုတာကျွန်တော်ဒီချင်းပေါ့เนาะဘာလို့ဆိုတော့ဒီချင်းကကျွန်တော်စာသားကိုဒေချာကြည့်ရဲ့ကြည့်မှကျွန်တော်ချက်တဲ့အချိန်မှာဟိုအရန်ဟို feel လို့ကောင်းလို့ပေါ့เนาะခံစားလို့ကောင်းတဲ့ချင်းမျိုးဖြစ်တယ်။ကျွန်တော်လုံးဝမို့အပြည့်ထဲမှာကျွန်တော်ဆိုထားဆိုတော့ကျွန်တော်မို့ကောင်းကောင်းနဲ့ဆိုနိုင်မယ်လို့ထင်ပါတယ်ဟုတ်။ဘယ်တချင်းကိုပဲဆိုဆိုယောဂီဒီယောဂီဖြစ်ပြီးတော့မှယောဂီဒီဒီတချင်းတစ်ပုဒ်ကိုကောင်းမွန်စွာနဲ့စီးမျောခံစားပြီးဆိုနိုင်နေပြီဆိုတာကိုတွေ့ရပါတယ်။ဒီတစ်ပတ်မှာလည်းဒီလိုဆိုနိုင်မှုတွေသူအများကြီးစူးစမ်းနေပါတယ်။တိုင်နဲ့ကောင်းမှပြီးတယ်နော်။အဆိုးမှအဆိုးကြီးမဟုတ်ဘူးပေါ့။ဒီနေ့ကကောင်းတဲ့ဟာကြီးပေါ့။အဲ့လိုပြီးတဲ့အချိန်မှာကိုယ်ဖို့ကိုအားတက်လာတယ်ဒီလိုကြောက်ရတာပါလေကြောက်တယ်။ဒီရောကြီးရတဲ့အချင်းဆိုလို့ရှိရင်တကယ်ဟိုတောင်းအုပ်ကြီးတယ်မဟုတ်နော်။ဒီတောင်းအုပ်ကြီးတကယ်တောင်းပေါ်ဒီတောင်းအုပ်ကြီးကနေထွက်လာရအတန်လူမျိုးအဲ့လိုမျိုးသူကခံစားတယ်ပေါ့နော်။ပြီးရင်မတင်စားပါ။အရန်ကျူဖြစ်တယ်လို့ပြောတာရဲ့အရန်တော်ဘယ်လိုကြောက်မလဲ။အာဂျီနာတယ်ပေါ့နော်။မတ်ယူကွန်မန့်ထဲမှာကြတော့ဘယ်လိုလဲဆိုတော့ရှာတာတန်လေးရှိတယ်တဲ့။ပြောတာတော့အများကြီးပဲလေနော်။ဒါပေမဲ့ไอ้ลงอ่ะผัดเนี่ยไอ้เฉยๆใจได้เฉยๆผมเปลืองซะเลยใช่ไอ้ตรงคือชื่อโอเคเราจะดีรอบป่ะเนาะทินชาจอจาเตชินเนี่ยเว้ยมาเราအဆုံးကုန်ပိုးမှန်ထက်စာ3ဆလောက်အားထည်မှကျွန်တော်ကောင်းဆုံးကြိုးစားနေပါတယ်လို့ကျွန်တော်ချစ်တဲ့ကျွန်တော်ရဲ့ breakdown ဒီကျွန်တော်ချစ်တဲ့ကျွန်တော်ရဲ့ breakdown ဒီကိုဒီတစ်ပတ်လဲကျွန်တော်အကောင်းဆုံးဒီဆိုရှင်ပြန်သွားပါမယ်လို့အားလုံးကိုကြွားကြချင်ပါတယ်ကျေးဇူးတင်ပါတယ်Yeah.
ရောက်နေတိမ့်ပိုက်လိုက်ပြန်ပြီ။ဝေါ။ဦးလည်းမပြောခင်ပြောလိုက်မယ်။ရှေးလည်းမိုက်တယ်။နော်မစိုးခင်ကတော့ယုံတငယ်လေးဆိုလဲဆိုပြီးတော့ကြားရဲတကောင်လို့ပဲဆိုလိုက်တော့။โอเคမပြူစပြောပြပါအောင်။ရှောကီအရှမ်းမိုက်တယ်။ဘယ်သူမှမလုပ်။အဲ့ဒီတစ်ချင်းလေးကမကြားရအောင်ကြာပြီ။ကိုမျိုးကျော်ရဲ့ဂီတာတန်းလေးလည်းအရင်ကောင်းတာပဲကျေးဇူးတင်နေကိုရဲ့။ ယောဂီရဲ့ဟုတ်တကယ်လို့လေတော့ပြန်နေတယ်လို့စိတ်ထဲကိုမထားတော့ဘဲနဲ့ပေါ်ဖောင်းလုံးနေတယ်လို့မျိုးဆိုသွားတယ်ဆိုတဲ့ဟာဥမတကယ်ချီကျူးတယ်တိလားကိုကိုကိုအဲ့လိုလေငါရှင်ပြိုင်နေတယ်ဆိုတာမျိုးထက်ငါရော့ကာတယောက်နေနဲ့စင်ပေါ်မှာပေါ်ဖောင်းမှာတယောက်နေနဲ့ငါပရိသတ်တွေကိုဖျော်ဖြေတယ်ဆိုတော့စိတ်မျိုးနဲ့ရှိမှရှိနေတဲ့သူတွေအကုန်လုံးကို ဟိုဘလို့ခေါမလဲကိုယ့်ရဲ့ပရိသတ်တွေကျပ်စလစ်ခဲလေးတွေလို့သဘောထားပြီးဆိုလိုက်တာပေါ့နော်ဆိုတော့အဲ့ဒီဟာစိတ်ကိုမမချီးကျူးတယ်တော်တော်လေးမိုက်အောင်ဆိုနိုင်တယ်ဒီရောင်းတစ်ချင်းမှုနဲ့ယောဂီကတထက်သေးကိုကြတယ်ဒါယောဂီရဲ့အာသာချက်ယောဂီဘာမှသိအများကြီးထပ်ဆွန်စားစရာမလိုဟုတ်တယ်မလားဒါပေမဲ့ ဒါပေမဲ့လို့မမဘာလို့ခံလဲဆိုတော့ဒီသင်းမှာဖမ်းထားတဲ့အချက်တွေကိုမမကြားတယ်တိတယ်ဒီသင်းကမမငငယ်လေးတွေအရန်ကြိုက်တဲ့သင်းဖြစ်တဲ့အတွက်ကြောင့်ဘယ်နာရီကပညာပြပြီဘယ်နာရီမှာထောင်ချောက်စင်ပြီဘလို့ဖမ်းနေဆိုတာမမသိတယ်အဲ့တော့ယောဂီဟာကိုယ့်ရဲ့ဒီ control ကောင်းနေဆိုတာစိတ်ပေါ့နော်အဓိကဒါစိတ်ကိုကောင်းကောင်းပြင်ဆင်ထားတာလုံးဝတသားတဲ့ဒီသင်းကို ကိုနဲ့တယောက်သေးတစ်ထပ်သေးဖြစ်အောင်လို့လှုပ်လိုက်နိုင်တာအဲ့ဒါကိုအမကြီးကျူးတယ်အဲ့တော့လူတွေကိုတလှည့်စားလို့ရတယ်အဲ့ဒါကကီး point ပဲတိလားအမတို့ artist တွေကလေလူတွေကိုလှည့်စားတဲ့အလုပ်ကိုလည်းလုပ်ရတယ်ဒါပေမဲ့မတို့ကဒိုင်းနေဖြစ်တဲ့ခါကျတော့ရှင်လှည့်စားလို့မရဘူးဟုတ်ကဲ့ကြားတာတွေတော့ရှိတယ်နော် အမေဆုံးနေရာတွေအရန်ခက်တယ်တရောင်ပွင့်နေအောင်ဆိုသွားတာအမတကယ်ကြီးကျူးတယ်မိုက်တယ်ကောင်းတယ် feeling တော့ပေးတယ် emotion တော့ပေးတယ် အားလုံးကိုသိမ့်ပိုက်သွားနိုင်အောင်ဆိုနိုင်တာမှန်တယ်ဒါပေမဲ့တချို့အလုံးလေးတွေသိမ့်မရောက်ဘူးကွာနဲ့ကိုလည်းသိမယ်လို့ထင်တယ်ရောက်တာနဲ့ရှားတာနဲ့မတူဘူးလေ
ဒါမဲ့မမကဘာလို့အရာလေးကိုထောက်ပြရတာလဲဆိုတော့ဒါဒီအဆင့်မှာဒါကိုတိသွားမှဖြစ်မှာမလို့လိုအပ်လို့ပြောပြတာနော်ဟုတ်ကဲ့ဟုတ်သိလားမမအပြစ်ရှာပြီးပြောတာမဟုတ်ဘူးတအားတို့ဒီနားဒီနေရာရောက်ပြီဆိုလို့ရှင်တချို့ဟာတွေကတိတာနေတဲ့ဟာလေးတွေတိကိုတိဖို့လိုအပ်တယ်ဟုတ်ဒါပေမဲ့တားကအဲ့လိုလေးတွေအ ਨੇ ချင်းရှိပေမဲ့တားရဲ့အာတာချက်ကဘာလဲဆိုလို့ရှင်တားရဲ့အဲ့ရှတ်တတ်အတန်လေးမမပြောတဲ့အတန်နဲ့တားအရာရည်နဲ့လေအဲ့အမြင့်တန်တွေမှာအားလုံးကိုတိမ့်ပိုက်ပြီးတော့ဖန်ဆားသွားနိုင်တယ်လူတွေကိုလှည့်ပြားသွားနိုင်တယ်လှည့်စားသွားနိုင်တယ်တားအဲ့မှာကာရစ်စမာရှိတယ်နော်ဆိုတော့အဲ့ဒါတားရဲ့အာတာချက်တားရဲ့အာတာချက်ကတားရဲ့အားနည်းချက်တွေကိုဖုံးပေးနိုင်တယ်ဆိုတာလေအရန်လိုအပ်တယ် artist တယောက်မှာနော်အဲ့တော့တပုတ်လုံးကိုကြည့်မယ်ဆိုလို့ရှင်ရင်ဒါခြုံပြောမယ်ဆိုလို့ရှင်အရန်မိုက်တယ်အရန်ကောင်းအောင်အမအိုရောင်ဝေါကနေဖြစ်အောင်လို့ဒါဆိုသွားနိုင်တာကိုတကယ်ချီးကျူးတယ်အဲတားရဲ့ဒီတချို့လိုအပ်နေတဲ့အရာလေးတွေကိုတော့ဒါဆက်လက်ပြီးတော့ပြင်ဆင်သွားနိုင်မယ်ဆိုတာလေအမယုံကြည်တယ်ဘာလို့လဲဆိုတော့ဟိုးရင်အစတုန်းကလေအမတို့ပြင်ခိုင်းတဲ့ဟာလေးတွေဆိုဒါချက်ချင်းပြင်နိုင်တာဆိုတော့ဒါလုံနိုင်မယ်လို့အမယုံကြည်တယ်ဟုတ်အဲ့တော့ဒီထက်ပိုပြီးတော့လေအကြီးကြီးအောင်မြင်ပါစေဒီလိုဆန္ဒပြရအောင်ဗုဒ္ဓင်းလေးလည်းအားကြီးချပါစေကျေးဇူးတင်ပါတယ်ကျေးဇူးပါမပြုဥလက်ပြောပြပါဦးမြတ်မတတော်ထားရကြတယ်ဥလက်ကဘင်းလောက်တာနေဒီမှာထူရင်ထူရင်နဲ့ဖောင်းနေလည်းဖြုတ်ပြတ်ထွက်ပြီးတော့မင်းလည်းထွက်ပြီးတော့မျက်နှာလည်းပေးကုန်ပြီရပါလေပြဿနာမရှိပါဘူးဆိုတော့အတူချုပ်ပြောမယ်ဆိုရင်မင်းရဲ့ကီးနဲ့နောက်ထပ်တစ်ချက်တော့တကားကြီးကိုမင်းဒီညာဖွင့်လိုက်ကျေးဇူးတင်ပါတယ်နော်အော်လူမျိုးနာမည်ကိုနောက်တာပြောင်းတော့မဟုတ်ပါဘူး။မင်းကရောတော်တော်ပေါ်တော်တော်ကီးတော့မဟုတ်ဘူး။မင်းကတကယ် solid ကီးပါ။မင်းက solid ကီး။ကျေးဇူးတင်ပါတယ်ဗျ။ဆိုတော့ You Rock the Night Bon Jovi ရဲ့ Pitch ကိုနော်ချင်းတိုင်းသားယောက်ျားဆိုတဲ့ sense နဲ့မင်းဆိုနိုင်တယ်ဒီညကျေးဇူးတင်ပါတယ်ပြောမယ့် point နဲ့အများကြီးပဲဒါမပြောတော့တိတ်ပြောလို့ရှိရင်လည်းမင်းကငါတိတ်ပြီးတော့အားပေးတယ်ဆိုပြီးတော့ပြောနေအောင် You rock the night come on thank you ကျေးဇူးပါဦးလက်တော့ပြောပြပါဦးခင်ဗျာ Yoki ကဲမမေးမယ်တိတ်ချဖြေနော်ဟုတ်ဒီတစ်ပတ်ဒီသချင်းနဲ့ဒီလိုမျိုးဆိုရပြီပြန်ခွင့်ရပြီချော်ပြခွင့်ရပြီဆိုတော့ဥခွေနေတာပဲလားခွေပြောလားပြောလားအဲပြောရဟုတ်ဖြေဟုတ်ရှင်းပြနေရတယ်တေချာပြောပြောရခွေနေတာပဲအမရေလို့ပြောလေဟဲ့ဒီလောက်ရှေ့ရနေကြောင်းပေးနေတာရိုးလေးရိုးကံပေးခွေနေတာတဘောခွေနေမှာပဲလို့ဘာလို့ဆိုတော့အနည်းပညာရှင်တွေမှာကတယောက်နဲ့တယောက်အကြိုက်မတူကြဘူးနော် rock တချင်းကြိုက်တဲ့သူကလည်းမလေး rock တချင်းကိုဆိုရပြီဆိုရင်ဘလို့တွေနဲ့နေမှန်းကိုမသိဘူးအဲ့ဒါကိုဒီနေ့ညကယောဂီကိုမြင်နေရတယ်နော်အဲ့တော့မစဉ်းစားဟဲ့ week 1တော့ကအဲ့လိုတွေဆိုပြီးပြိုင်မာတော့လာဟဲ့ဆိုပြီးတော့စိတ်ထဲအောင်ဖြစ်တာဟိုးရင်ဒီ week 1နေစပြီးတာပြိုင်လာတာတောက်လျှောက်မှာအရှိပိုင်းနေမှာအားမရအောင်မတို့အားမလို့အားမရဖြစ်တယ်ယောဂီရဲ့ဘာဖြစ်နေရလဲသူစိတ်ကြိုက် rock week မှာလည်းဘလို့တွေဖြစ်တာတော့သူစိတ်ကြရွေးဆိုတော့မှလည်းဘာတွေဖြစ်နေတာတော့အဲ့လိုတွေဖြစ်နေတာလေအော်ခုဒီညကျတော့မှတတိချားမိပြီမဘာလဲဆိုတော့တားကယောဂီကမိမိကိုယ်ကိုယုံကြည်မှုတဆင့်တက်သွားတာအစပိုင်းတော့ကအဲ့တော့အမှန်ပဲအစပိုင်းတော့ကဒါတားရဲ့ယောဂီဆိုရင်ဒါတောင်မြင်လိုက်ရတဲ့အချိန်မှာမတို့ဒီပါတီပိုင်သွားကြတဲ့ညမှာလဲစိုးရိမ်စိတ်တွေဖြစ်နေတယ်ရိုးရိုးဒီမိသားစုဝင်းဝိုင်းထဲမှာဆိုရအောင်မှာတားရရှင်ထဲမှာစိုးရိမ်စိတ်တွေလှုပ်ရှားစိတ်တွေငါဖြစ်ပါမလားဆိုတဲ့စိတ်တွေနော်ဟုတ်တယ်နော်အဲ့တော့ဟိုစာနေစင်းစပြီးတော့မိဆက်တပွဲကလေးကအကုန်လုံးကြားမှာတားရမျက်နှာမှာမြင်ရအဲ့ဒါစိုးရိမ်ဆုံးပဲအမအဲ့ဒါဆိုအမြဲပြောကိုကိုယုံကြည်ပါကိုကိုယုံကြည်ပါငါအကောင်းဆုံးလုံနိုင်ဖို့အရေးကြီးတယ်ငါအကောင်းဆုံးလုံနိုင်အောင်ငါကြိုးစားမယ်ဆိုတော့အခုတပတ်ပြီးတပတ်ဒါဘာဖြစ်လာလဲဆိုတော့ကိုကိုယုံကြည်မှုက gain ဖြစ်လာပို့ရလာဆိုတော့ကိုကိုယုံကြည်မှုသည်
ကိုယ့်ရဲ့အလုပ်ကိုဘယ်လောက်ထိအထောက်ပံ့ဖြစ်လဲဆိုတာဒါလက်တွေ့ပဲเนาะဟုတ်ကဲ့ဟုတ်အဲ့တော့ခါကျတော့ဒါ rock တချင်းကိုကြိုက်တဲ့သူတော့ဒီတစ်ဘက်ကသဘောခွေနေတာဗောနားထောင်ရတဲ့ပရိသတ်ကလည်း rock တချင်းကြိုက်တဲ့ပရိသတ်ဆိုရင်လည်းသဘောခွေနေမှာပဲဟုတ်ရမလားဟုတ်ကဲ့ဒါဆိုတော့ rock ယောဂီရလေ breath ကိုကိုယ့်ရဲ့ breathing ကိုဗောနော်စွဲထားတော်တော်အကြာကြီးစွဲနိုင်တာပဲယောဂီအမလွယ်ဘူးလေကြိုက်စွဲထားစွဲပြီးဆိုတာအဲ့လိုမျိုးစွဲပြီးစုံနိုင်ဖို့အတွက်ကိုလေ့ကျင့်ယူရတယ်လေ့ကျင့်ယူရတယ်လေအသက်ကိုတစ်ချက်တည်းရှူပြီးရေကူးတယ်လို့ပေါ့ပြန်ကောင်းမဖော်တော့ဘဲနဲ့ဘယ်လောက်ထိကူးနိုင်လဲဆိုတာအဲ့လိုမျိုးနဲ့တော့ကျင့်ရတာရေငုပ်ပြီးတော့ကျင့်ရတယ်ကိုယ့်ရဲ့အသက်ရှူတာဘယ်လောက်ထိခေါင်းလှုပ်ထားနိုင်လဲဆိုအမသတိထားမိတာဒီညမှာယောဂီအသက်ရှူတစ်ချက်ရှူပြီးတော်တော်အကြိုက်စွဲနိုင်တာသတိထားမိတယ်ဒီတစ်ချက်ကမလွယ်ဘူးခက်တယ်အစအနေအဆုံးကိုကြီးချင်းရလဲပါတဲ့အပြင်အမြင့်တန်တွေကလည်းအများကြီးအနိုင်တန်ကြတော့လည်းတစ်ခါပြန်ကြသွားပြန်ရောဆိုတော့ဒါကို balance ဖြစ်အောင်စိုးနိုင်တာတွေ့ရတယ်အဲတစ်ချက်တချို့တလီလေးပဲမဖြစ်ထည့်ပြောသွားပြန်တယ်နော်ရှေ့မှာဟုတ်တယ်မလားအမြင့်တန်ကိုတော့ကြားလိုက်တယ်ဒီလောက်တော့ကြားတယ်ဒီတစ်ချက်ကလွယ်ကူတဲ့တစ်ချက်လည်းမဟုတ်ဘူးဒီလောက်ကတော့ရှိမှာပဲတားတယောက်တော့မဟုတ်ဘူးအလုံးမှာအနေစီကိုစီတော့ရှိကြတာပဲအမားတို့တိုင်းကတော့တွေ့တာကိုပြောရမယ်တောင်ရှိရဲ့ဆိုတော့ဒါဒီညဆိုသွားတဲ့တချင်းပြိုင်ပွဲဝင်သွားတဲ့တချင်းဒီညကိုအပတ်စင်နေတဲ့မှာဒီညကိုသဘောအခွေဆုံးမဲ့အမကျေးဇူးတင်ပါတယ်မမကျေးဇူးပါအမမတန်ရီကျေးဇူးများတင်ပါတယ်ခင်ဗျာယောဂီဘောပေးမှုပြောင်းခင်ဗျာကဲမာစတာကီမြန်မာတွေကိုကြီးကျော်ပေးနေတဲ့မြန်မာတနိုင်ငံလုံးကပြည်သက်နဲ့ဒီကမ္ဘာလုံးကပြည်သက်တွေအနေနဲ့ယောဂီကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗိုလ်ဒီနံပါတ်က7770101ဖြစ်ပါရခင်ဗျာကိုကြိုက်နေတဲ့တဲ့ပြိုင်ပွဲရဲ့ဗိုလ်ဒီနံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ idol ရဲ့ official facebook page မှာဝေရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့်ယောဂီရဲ့တီဆိုရှင်ပြိုင်မှုကိုကြိုက်နေတဲ့လို့ဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ယောဂီရဲ့ဗိုလ်ဒီနံပါတ်က7770101ဖြစ်ပါရခင်ဗျာခဏနေတော့ဘယ်ဂျမင်ဆုံးရဲ့တီဆိုမှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအိုင်ဒယ်စီဇန်4ရဲ့ဒိုင်တိုလီမော်နေ့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုထင်ရှားကျော်ကြားဒေသချင်းများနဲ့ရှင်ပြိုင်မှုမှာအခုနောက်ဆုံးအလဲကြလာသူကတော့ဘယ်ဂျမင်ဆွန်ဘယ်ဂျမင်ဆွန်ဆိုတဲ့နာမည်ကိုကြားလိုက်တာနဲ့ကျွန်တော်ထင်တာကတော့သူတို့ဆပင်ကောက်တာနဲ့နှကန်းကြီးတာလေးကိုသူတို့မြင်ရောမေးလဲအမဲလို့ထင်တယ်မွေးကလေးကဒီလိုဆပင်ကောက်တယ်ဆိုတော့ငငယ်တော့ကတော့တငယ်ချင်းနေနဲ့ဆော့တဲ့အချိန်မှာသူတို့ကချင်းနဲ့ဆိုရင် some girl boy လေအာ some girl boy ဆိုတာဆပင်ကောက်တဲ့ကောင်အဲအဲ့လိုတွေနဲ့ကျွန်တော်ခေါ်ကြတာကျွန်တော်ဘွားပြောလဲရှိတယ်လမ်းဘေးမှာတွေဟိုကလေးတွေအများကြီးရှိတဲ့ကြားမှာကျွန်တော်ကလေးလေးရာတဲ့ဆပင်ကောက်လေးနဲ့အရင်တိတာတယ်တဲ့အဝေးကြီးကနေအဲ့လိုတွေပြောကြတယ်ဟုတ်ကျွန်တော်ဖန်ရကျွန်တော်ကိုအယုတ်လေးတွေပေးတဲ့အချိန်မှာဟိုအသားမဲမဲလေးနဲ့ဆပင်ကောက်လေးနဲ့ဟိုကောင်းဒီလိုလေးလှုပ်နိုင်တဲ့ဟာတွေအများကြီးပဲတင်ရှားကြော်ကြားဒေသချင်းများ week မှာကျွန်တော်ရွေးချယ်ထားတဲ့တချင်းလေးရတော့တရေဝေကြီးရေးသားထားပြီးတည်တန့်ရှင်ခွန်နီတည်ဆူထားတဲ့စေတချင်းလေးဖြစ်ပါတယ်ခင်ဗျာနမေကြီးတေးသင်ရှင်များရဲ့အောင်မြင်ကြော်ကြားနေတဲ့တခြင်းတွေကိုသိဆိုရမှာပြိုင်ပွဲဝင်ကလေးလေးတွေအနေနဲ့အင်မတန်မှခက်ခဲလာပါတယ်ဒီတခြင်းကိုဆိုတဲ့အခါမှာလဲဘင်ဂျမင်ရဲ့ပုံစံလေးဖြစ်အောင်နည်းနည်းလေးကျမတို့အနေနဲ့ဆိုဟန်လေးကိုပြောင်းရတဲ့ပုံမှာနားဆင်ရတဲ့ပရိသတ်အနေနဲ့တမျိုးဖြစ်သွားနိုင်ပါတယ်ပြိုင်ပွဲဖြစ်တဲ့အတွက်သူရဲ့ဆိုဟန်လေးတွေကိုလည်းကျမတို့ကပုံလွှဲအောင်လုပ်ပေးရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီသချင်းကိုသူအကောင်းဆုံးဆိုဖို့ကြိုးစားနေပါတယ်ပရိသတ်ကြီးအနေနဲ့လည်းနားထဲမှာပုံစံမတူဘဲနဲ့ကွဲပြားသွားတဲ့အတွက်ကြိုက်နေတတ်တဲ့လူလည်းရှိသလိုကြိုက်နေတတ်ခြင်းမရှိတဲ့လူတွေလည်းရှိနိုင်ပါတယ်ဒီအတွက်နားလည်ပေးကြပါလို့ဒီသချင်းမှာလည်းကျွန်တော်တို့ကီးလေးကိုဒီ one tone modulation လုပ်ထားပါတယ်ဆိုတော့အဲ့ဒီသချင်းလေးအဲ့လိုမျိုးနေရာရောက်တဲ့အချိန်မှာဒီသူ့ရဲ့ ad lib သ
ူဆိုလိုက်တဲ့ပုံစံလေးတွေနဲ့နောက်ထပ်ပုံစံတစ်မျိုးအနေနဲ့ပြည်သက်ကတွေ့မြင်မှာဖြစ်ပါတယ်။အာကျွန်တော်အများကြီးစူးစမ်းထားပါတယ်။အားပေးကြပါအောင်ဗော်တင်တွေပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျ။ကျေးဇူးတင်ပါတယ်။မတန်နိုင်ဘူးရင်နေကလွန်နာကိုမတားနိုင်ဘူးဒါစီတဲ့မြည်လို့မပြတ်နိုင်ဘူးငါရင်ချင်မိတာကိုအမမပြင်းမမမင်းမင်းနာရှိခြင်းလို့ဝေးチュイジアルチュイビヌエヌエレロプミナソノイングクエメレトゥルベテクエインピャオテソレセミマシインピテソレセba ma ku ti sha lo ma dwe te ti ya yin mye yin le de se me ma shi yin phit de so de se oh shi yin pain ne a we go twa twa le ma tan nai bu yin ne ga chit da go oh ma pyin nai bu nga ju tu mi da go nga ma pyin nai bu nga yin chin mi da go ama go ama ne me na shi jin lo
ပဲကျွန်မစွန့်ရလကောတမယာကြားကြပါရခင်ဗျာပဲကျွန်မဝေါကောင်းလိုက်တာလွတ်လို့မလဲမင်းဖန်ကောင်းပါလေးတွေဈေးလို့ကုန်ပြီမင်းတိုက်တဲ့ဈေးမှရတော့မယ်မင်းဖန်ကောင်းပါလေးဦးလက်စပြောပေးပါဦးဦးလက်ရောဈေးလို့သေးလားခင်ဗျာဒီကိန်းကြတော့အိုက်ဆေးကိုငါလဲရှာနေတာပဲတခါကြလို့ရှိရင်ယောက်ျားတွေကကျိတ်ငိုရတဲ့အချိန်ရှိတယ်အသက်ကြီးတာနေတော့လည်းမဆိုင်ဘူးလေဒီညဟိုရင်းပေါ်တချင်းနဲ့ပတ်သက်လို့ပြောမယ်ဆိုရင်တော့ဒီညတခါမှမမြင်ဘူးတဲ့ဘန်ဂျမင်ကိုမြင်လိုက်ရတယ်နော်ကျွန်တော်ဘန်ရဲ့မျက်နှာကိုကြည့်ပြီးတော့ပထမဆုံးအစပိုင်းမှာနားထောင်အောင်ကြည့်နေမယ်ကျွန်တော်တဖြည်းဖြည်းနဲ့ဘန်ပေးတဲ့စလုံးနေနဲ့အထက်ကယဉ်နေတဲ့ feeling တွေကကျွန်တော်မကြည့်ရတော့ကျွန်တော်မျက်စိမိတ်ပြီးနားထောင်နေတယ်ကျွန်တော်လည်းကြိတ်ငုံငုံနေမှာပေါ့နော်ဟုတ်ပြီဆိုတော့ the mostinteresting and then amazing part is the key change and your ad lib the final ad lib wow ပါစပြောမှမသိတော့ပါဟုတ်ကဲ့ကျေးဇူးပါဦးလက်ဒီတချင်းကဆိုရဲလူလည်းအရန်ကောင်းတယ်မိုးရင်းဆိုရဲလူလည်းအရန်ကောင်းတယ်အဲ့တော့ရေးတဲ့လူကလည်းအရင်ကောင်းတယ်ကိုဝေးကြီးရောက်နေပါတယ်ကိုဝေးကြီး bravo ဟုတ်ကဲ့မမောဆက်ပြောပေးပါဦးခင်ဗျာ wow wow ta benjaminနောက်လုံးကြံသေးတယ်ဝါတောင်းလုံးပြည့်သွားတယ်ဘက်ဇမန်ဒီတစ်ချက်ကိုစိုးမယ်ဆိုတော့လေအမစိတ်ပူသွားတယ်အေးအမကကွာကအမပြောလိုက်အန်တီပြောလိုက်နဲ့အန်တီပဲပြောလိုက်တော့မယ်အကုန်လုံးပြောလိုက်ဒီမောနော်အဲ18နှစ်18နှစ်19နှစ်ဆိုရင်ဒါအန်တီပဲအဲနည်းနည်း20ကျော်မှဒါမမအဲဒိုင်းနေရဘလို့တော့ဒီညသူကိုယ်တိုင်ဆေးရှာနေတဲ့ဒိုင်းနဲ့ကောက်ကမမပြောလိုက်အန်တီပြောလိုက်ဒိုင်းနဲ့အဲ့တော့အန်တီကစိတ်ပူသွားတာလေဘာဖြစ်လဲဆိုတော့ဒီတစ်ချက်ကလောလောလတ်လတ်မှာဒါမတ်ကော်ရဲ့ဒါ hit song နေတဲ့ကနောက်ဆုံးမှ latest ဆိုတော့ဆိုတဲ့လူတွေကလည်းအများများတယ်အကြိုက်လည်းများတယ်လူသိများတယ်တစ်ချက်လေဆိုတော့တာဒါယောက်ျားလေး version နဲ့ဆိုရအောင်မယ်ဆိုတော့မှန်တိုင်းပြောရင်အန်တီများတယ်အဲ့ဒါကြောင့်စိုးရိမ်သွားတာဆိုတော့နားထောင်တော့ပထမဆုံးစပြီးထွက်လာတဲ့ဟမ်လေးမှာတာဘာဖြစ်တာလဲနည်းနည်းလေးတောင်းဝဲနေတယ်မနားရမှာကြာဘလို့ဖြစ်လဲဒုက္ခပဲပေါ့ဆက်နားထောင်နေနားထောင်နေတချို့အလုံးလေးတွေဆက်ကြာနေနည်းနည်းနည်းဝဲတာလေးကြာဟာဒုက္ခပဲဘန်မကတ်ဘူးလားမသိဘူးတချင်းနဲ့သူနဲ့မကတ်သွားလားမသိဘူးအမစိတ်ပူတာစိုးရိမ်တာလေအမ်ဒါမဲ့တာအကောင်းဆုံးအတက်နိုင်ဆုံးစူးစမ်းပြီးစိုးနေတာကိုတွေ့ရတယ်။ဒါပေမဲ့တချက်အလေလောက်ထီကိုအမစိုးရိမ်နေတယ်။ဒါအကောင်းဆုံးစူးစမ်းပြီးတော့စိုးနေတာကိုသိပေမဲ့ဘလို့ဖြစ်လာဖြစ်တယ်လေဒုက္ခပါပဲ။ကိုယ်စိတ်တစ်ခုတည်းဆောင်လာပေါ့။ဒါပေမဲ့မဟုတ်ဘူး तू စိုးလဲစိုးနေ။အဲ့ဒါနဲ့ကီးမချင်းခင်နေရာလေးမှာမတော်မဖြူပြောလိုက်တယ်။ဟာအဲ့နေရာကီးချင်းလိုက်ရမ်းလာသွားမှာနော်လို့အမပြောလိုက်တာဖြစ်ဘူး။မကြောက်ချက်ချင်းကိုဒုံးဆိုချင်းချသွား။အဲ့ဒီကီးချိန်သွားပြီးတော့နောက်ပိုင်းကျတော့မှဘန်ဂျမင်ဒီတချင်းဖြစ်ပြီးတော့တချင်းဒီဘန်ဂျမင်ဖြစ်ပြီးတော့ဘန်ဂျမင်ကဒီတချင်းကိုဘန်ဂျမင်တချင်းလိုမျိုးဖြစ်အောင်ဆွဲပြီးတော့အကိုပုံစံတော့ကိုစိုးသွားနိုင်တာ really brilliant ဟုတ်တယ်ဘာလို့ဆိုရင်လေဒီ top 5မှာအရင်အရေးကြီးရဲ့အားလုံးအတွက်เนาะဆိုတော့စိုးရိမ်နေကိုကလေးတွေအားလုံးကိုမဖြစ်သင့်မဲနဲ့ဖြစ်သွားတာတွေဖြစ်မှာကိုလည်းအရင်စိုးရိမ်နေဆိုတော့ဟိုစိုးရိမ်တဲ့စိတ်တွေနဲ့ပဲကိုကိုတိုင်းကြောင့်ပဲဖြစ်နေရလားပေါ့เนาะအဲ့လိုမျိုးစဉ်းစားပြီးတော့ okay ဒီချိန်သွားပြီးတော့နောက်ပိုင်းမှာတော့ဒါ Benjamin is Benjamin Benjamin some
Thank you, Momo. Thank you. Love you. Yabila. Dobila. Pubiolo Yabila. Benjamin. Come here. What do you feel? I feel good. Yeah, that's what I want to hear. How do you? I'm going to go. My story is that I'm going to go. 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 Did the ใจอ่ะอม่าอย่างใจตามะม่ากอนีสู่ตรงอ่ะเลยมะม่านี่ตะคาเว้นน้าถองเยเรอะลูกฤษีมาวินคําเมป้อเนาะอม่าอย่างใจได้ตะชั้นนี่อม่าไอ้อะไตโอผุบปี้อยู่ตัวไหนเนี่ยตะชั้นนี่ဆိုလို့ရှင်อม่าနောက်တစ်ခါน้าถองอ่ะมาอย่างจောက်တယ်อะซ่าอะซုံးโอตะคาเว้นน้าถองเนี่ยနောက်တစ်ခါလမ်းมาจ้าနေလို့ရှင်လဲအဲ့လိုပဲ အပြည့်စုံကြရမှာမဟုတ်ဘူးလေနောက်တစ်ခါပြန်နားထောင်မှုအမကြောက်တယ်တခြင်းနဲ့မှာပါတယ်မကောဆူသွားတယ်မူဒ်ကလည်းအယမ်းကြောက်ဖို့ကောင်းတာအယမ်းကောင်းတာအဲ့လိုပဲတခြားသူတွေအများကြီး cover ပြန်ဆိုရလဲကြားတယ်ကြားရင်လည်းအမကြော်ကြော်သွားတယ်ဘာလို့လဲဆိုတော့နားမထောင်ရဘူးအယမ်းကြိုက်လို့အယမ်းကောင်းမှန်းသိလို့အဲ့ဒီတခြင်းကိုနှိုက်ကိုပါလေအဲ့တော့တားပြန်ဆူမဲဆိုတဲ့ခါကျတော့မမောပြောသလိုမစိတ်ပူ
ဘူးသတ်ဆိုနိုင်မယ်ဆိုတာသိတယ်အရန်ကောင်းအောင်ဆိုလိုက်မှာဆိုးလို့အမနားမထောင်ရဲမှာဆိုးလို့အမကြောက်တာအမစိတ်ဘူးအဲ့ဆိုအမဒီဘက်မျက်နှာလဲထားတွေးလိုက်မယ်လို့ထင်တယ်အမမကြည့်ရဲဘူးမော်ရာလီဟိုဒီလိုပြောလိုက်လို့တချို့ရဲ့စိတ်ထဲမှာလှောင်စရာကြီးစရာတခုလို့ထင်ကောင်းထင်နိုင်နေဆိုတော့အမသိတယ်။ဒါပေမဲ့အဲ့ဟာကိုတကယ် artist တွေပဲနားလဲတယ်။အရင်အဲ့ဒီ artist ကိုတရားအားပေးတဲ့ fandom နဲ့ fan တွေပဲနားလဲတယ်။အဲ့ဒီနှစ်ခုကြားမှာအဲ့ဒီ artist နဲ့အဲ့ဒီ fan နဲ့ကြားမှာရှိတဲ့ magnetic feel ဆိုတာရှိတယ်။အဲ့ဟာကိုပေးနိုင်မှ you can be the one. It doesn't mean that oh winner ဖြစ်တယ်လို့ဘာလို့ဆိုလိုတာမဟုတ်ဘူးနော်။professional artist ဖြစ်တယ် performer ဖြစ်တယ်မျက်လှည့်ဆရာဖြစ်တယ်ဆိုရဲဥစ္စာအဲ့ဒါတွေလိုတာအဲ့ magnetic field ကိုဖန်တီးနိုင်ရတယ်အဲ့ဒီတွေကိုဝင်သွားတဲ့သူတွေဂျင်းပဲနားလည်ကြတယ်သားဖန်နေတဲ့သားနဲ့အဲ့ဒါကိုချိတ်ဆက်မိပြီးသိလိမ့်မယ်အဲ့ဒါအရေးကြီးอ่ะအဲ့ဒါတည်ဆောက်ရမှာနောက်အမပြောချင်တာအဲ့ဒါလေအမမကြည့်ရဲဘူးဘာလို့လဲဆိုတော့အဲ့ဒီ emotion season me ပေးတဲ့ဒဏ်ကိုမခံနိုင်တဲ့သချင်တွေအမမှာရှိတယ်သဆုန်နေနဲ့တစ်ချက်အမလှမ်းကြည့်လိုက်တယ်။ဒါညည်ဝဲနေတယ်လို့အမထင်တဲ့တနေရာရှိလိုက်တယ်။ဟုတ်ချင်မှတော့လည်းဟုတ်လိမ့်မယ်။ဒါပေမဲ့အမထင်တာလည်းဖြစ်ချင်ဖြစ်မယ်။ဘာလို့လဲဆိုတဲ့အခါကျတော့အဲ့ဒီတချင်းကပေးတဲ့သဆူသွားတဲ့ emotion ကအရင်ကြီးရယ်ဆိုတာသိလို့ And you did it. အမမတော့ပြောရမယ်ဆိုမမအများကြီးပြောစရာရှိတယ်။ဒါပေမဲ့အမဘာမှထပ်ပြီးမပြောလို့တော့ဘူး။အရန်ကြောက်စရာကောင်းတယ်ဒါပေမဲ့အဲ့လိုကြောက်စရာကောင်းတဲ့သူပဲဖြစ်စေခြင်းလဲအဲ့လိုပဲဖြစ်အောင်လို့စကြူစားပါ Okay ပါခင်ဗျဒီထက်ပိုပြီးအကြီးကြီးအောင်မြင်ပါစေ voting တွေလည်းအများကြီးရပါစေပြည့်စုံနေပြပါစေခင်ဗျ Thank you ပါမပြူဘာတက်စီပါ Okay ပို့ပေးဖို့ပြောအောင်ခင်ဗျာမြန်မာတွေကိုကြည့်ရှုအားပေးနေတဲ့မြန်မာတနိုင်ငံလုံးကပြည်သက်နဲ့တကမ္ဘာလုံးကပြည်သက်တွေနေနဲ့ဘေဂျမင်ဆမ်ကိုပေါ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဖုန်းနံပါတ်က7770202ဖြစ်ပါတယ်ခင်ဗျာကိုကြိုက်နေတဲ့ပြန်ဖို့ရဖုန်းနံပါတ်ကို SMS ပေးပို့ပြီးတော့သိစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့်ဘေဂျမင်ဆမ်ရဲ့တီဆူမှုကိုကြိုက်နေတယ်လို့ပေါ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဖုန်းနံပါတ်က7770202ဖြစ်ပါရခင်ဗျာကျွန်တော်ခဏနေပြန်လာခဲ့ပါမယ်ခင်ဗျာ
ီမားရဲ့စီစဖို့တိုင်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။အခုဆိုလို့ရှိရင်တော့ထင်ရှားကြောကြားဒေသချင်းများတည်ဆူရှင်ပြိုင်မှုပြီးဆုံးခဲ့ပါပြီခင်ဗျာ။အားလုံးလည်းသဘောကျနှစ်ချိုင်ပဲလို့မျှော်လင့်မိပါရခင်ဗျာ။ပရိသတ်တွေအနေနဲ့လည်းဒီပြိုင်ပွဲဝင်တွေကဗိုလ်ပေးမဲ့သူကိုရွေးချယ်ပေးလောက်ပြီဆိုတော့အခုဗိုလ်ပေးရမယ့်ပုံစံကိုထပ်မံပြီးတော့တည်ပေးခြင်းပါရခင်ဗျာ။ဒီပြိုင်ပွဲဝင်5ဦးတည်းကမှကိုကျိုင်းနေတဲ့ပြိုင်ပွဲဝင်ဗိုလ်တင်နံပါတ်ကိုရိုက်နှိပ်ပြီးတော့ SMS ပေးပို့အောင်ပါပဲဖြစ်ပါရခင်ဗျာ MBD Oridu Mighty ဖုန်းများနဲ့ဗိုလ်ပေးရမှာပါ Web based voting system အနေနဲ့ကတော့ MBD အသုံးပြုသူတွေအတွက်ကတော့ mmidvote.com Oridu အသုံးပြုသူတွေအတွက်ကတော့ mmidsvote.com Mighty အသုံးပြုသူတွေအတွက်ကတော့ mmidsrvvote.com တို့ပဲဖြစ်ပါရခင်ဗျာmobile banking ကိုအသုံးပြုပြီးတော့ဗိုလ်ပေးလို့ရအောင်လဲစီစဉ်ပေးထားပါသေးတယ်ခင်ဗျာ online ကနေဗိုလ်ပေးခြင်းလဲဆိုလို့ရှိရင်တော့ mmidonlinevote.com ဖြစ်ပါတယ်ဒီပေါက်ရောက်နေတဲ့မြန်မာ idol ship ပြည်သက်တွေအတွက်ကတော့ဗိုလ်ပေးခြင်းလဲဆိုလို့ရှိရင်တော့ mmidglobal.com ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဗိုလ်ပေးရမယ့်အချက်လက်အတိအကျအသေးစိတ်ကိုတော့မြန်မာ idol ရဲ့ official facebook page မှာဝင်ရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာမြန်မာ idol အစီအစဉ်ရပြိုင်ပွဲဝင်တွေကနောက်တစ်ဆင့်တက်ရောက်ခွင့်ရမယ်မရဘူးဆိုတာဗိုလ်ဒီအကြီးအတွက်အနှဲများပေါ်မူတည်ပြီးတော့သုံးဖြတ်တာဖြစ်တာကြောင့်ကိုချိန်နေတဲ့ပြိုင်ပွဲဝင်ကိုဒီပြိုင်ပွဲကနေနောက်တစ်ဆင့်တက်စီခြင်းလေဆိုလို့ရှိရင်တော့ဗိုလ်ပေးဖို့လိုအပ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တော့ပြိုင်ပွဲဝင်5ဦးရဲ့ဒီကနေ့တီဆူရှင်ပြိုင်ခဲ့တဲ့ပုံရိပ်တွေကိုအတူပြန်လည်ရှုစားလိုက်အောင်လားခင်ဗျာ All the young tell me to got the young table So da ha yo with to my hope god Oh the y'all tell me do not the y'all tell me Mingle ye we kwa toale do chema အလုံးတော်လိုက်ကြတာဗျာเนาะဒီကနေ့ညတော့သူတို့ညပါပဲဟုတ်ကဲ့ပါခင်ဗျာအခုကိုကြိုက်နေတဲ့ဆုံးပြိုင်ပွဲဝင်ကိုဗိုလ်ပေးနိုင်မှုအတွက်သူတို့ရဲ့ဗိုလ်ဒီနံပါတ်ကလေးတွေကိုပြန်ပြောပြပေးပါမယ်ခင်ဗျာဗိုလ်ဒီနံပါတ် 777-01 Yoki ဗိုလ်ဒီနံပါတ် 777-02 Benjamin Som ဗိုလ်ဒီနံပါတ် 777-08 Esther Voting number 777-10, Moolah.
Voting number 77711. Emya Phyu တို့ပဲဖြစ်ပါတယ်ခင်ဗျာ။ပုံပေးရမယ့်ပုံစံကတော့ဒီညပွဲပြပချင်းအချိန်ကနေစပြီးတော့မနှက်ဖြန်တောက်ကြနေည6နာရီအထိပဲဖြစ်ပါတယ်ခင်ဗျာ။ကြံဖို့ရင်တဦးချင်းစီရဲ့ vote အနည်းများကိုတွက်ချက်ရမှာ SMS voting နဲ့ online voting တို့အချိုးကျစီစစ်တွက်ချက်တာဖြစ်လို့ကိုအကြိုက်နှစ်သက်ဆုံးပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ဗိုလ်ပေးဖို့လိုအပ်ပါတယ်ခင်ဗျာအားလုံးပဲခင်ဗျာအခုဆိုလို့ရှိရင်တော့ကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်ကိုဗိုလ်ပေးနိုင်ဖို့အတွက် voting line စဖွဲ့လိုက်ပါပြီခင်ဗျာမနှက်ဖြန်တောက်ချနေည9နာရီမှာပြုတ်လုံးမယ် Top 5 Reset Show မှာတော့ဒီပြိုင်ပွဲဝင်9ဦးတည်းက Voting အနည်းဆုံးရတယ်ပြိုင်ပွဲဝင်တဦးကတော့မြန်မာ Idol ကနေနှုတ်ဆက်ထွက်ခွာပြီးအိမ်ပြန်ရတော့မှာပဲဖြစ်ပါတယ်ဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်ဆက်တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ Vote ပေးကြဖို့မမေ့ပါနဲ့ခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ Thank you Mummy Thank you Judges Teacher Sia Thank you so much Hyper Music Band ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ River of Peace Thank you so much ဟုတ်ကဲ့ပါခင်ဗျာ Thank you all မြန်မာပြည်ကြီး Good night ပါဗျာ